Time View 2020ဖြည့်သက်ကြီးမင်္ဂလာပါခင်ဗျာဒီတစ်ပတ်ကတော့ကျွန်တော်တို့ဥအောင်နိုင်ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာအခုလက်ရှိတာဝန်ထမ်းဆောင်နေတာလေးအရင်ကကျွန်တော်တို့လုပ်ခဲ့ကြံခဲ့တာလေးတွေပြည့်သက်ကိုပြောပြပေးပါအောင်ကောင်းပါခင်ဗျာအခုကျွန်တော်လက်ရှိတာဝန်ထမ်းဆောင်နေတာတော့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံစည်းဝါးဆက်သွယ်ရေးဝန်ကြီးဌာနမှာကျွန်တော်အမြဲတမ်းအတွင်းဝန်နေတဲ့တာဝန်ထမ်းဆောင်နေပါတယ်ဒါကျွန်တော်2019ခုနှစ်ဧပြီလစပြီးတော့လက်ရှိတာဝန်ကိုထမ်းဆောင်ပါတယ်အဲဒီဟာမှာတိုင်ငင်တော့တော့ကျွန်တော်ကဒီရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်တာဝန်ကိုယူခဲ့ပါတယ်ကျွန်တော်2012ခုနှစ်ကစပြီး2019အထိပေါ့ကျွန်တော်9နှစ်လောက်ညွှန်ကြားရေးမှူးချုပ်တာဝန်ထမ်းဆောင်ခဲ့ပါတယ်တစ်ဆက်တည်းမှာကျွန်တော်တို့ဒီမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့အတွင်းမှုတာဝန်လည်းကျွန်တော်ထမ်းဆောင်ခဲ့ပါတယ်အဲလက်ရှိကတော့ကျွန်တော်နေပြီးတော့မှအမြဲတမ်းအခြေပြုပြီးတော့မှဒီနိုင်ငံတာဝန်များထမ်းဆောင်နေပါတယ်ဟုတ်ကဲ့ဆရာဟုတ်ရင်းနှီးမြှုပ်နှံဝန်ကြီးဌာနကတော့ဒါတကယ့်ကိုအသက်ဆက်ဆက်ဖွင့်လိုက်တာပေါ့လေဒီဘက်ဆိုရလက်ထက်မှာဖွင့်လိုက်တဲ့ဟာဖြစ်တယ်ဆရာအရင်ကလည်းတောက်လျှောက်အတွေ့အကြုံရှိခဲ့တယ်ဆိုတော့ရင်းနှီးမြှုပ်နှံဝန်ကြီးဌာနအသက်ထပ်ဖွင့်လိုက်တယ်ဆိုတာကဘာအတွက်လဲဆရာဟုတ်အဓိကတော့ကျွန်တော်တို့တိုင်းပြည်အတွက်အဓိကလိုအပ်နေတဲ့ဒီရင်းနှီးမြှုပ်နှံမှုတွေပေါ့နော်ရင်းနှီးမြှုပ်နှံမှုတွေပုံမူပြီးတော့ဟိုများများပြားပြားတိုင်းပြည်တွေကိုရောက်တော့ရင်းနှီးမြှုပ်နှံမှုဆိုတဲ့အပိုင်းမှာနှစ်ပိုင်းပါနိုင်ငံရေးရင်းနှီးမြှုပ်နှံမှုကိုဒီမြန်မာနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုပေါ့နှစ်ပိုင်းလုံးကတိုးတက်အများပြားလာဖို့ပေါ့အဲ့လိုတိုးတက်လာဖို့အတွက်ကိုကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့အခြားဝန်ကြီးဌာနတွေနဲ့ပေါင်းစပ်ညီနိုင်မယ့်အလုပ်တွေလုပ်ဖို့လိုတယ်။နောက်ရင်းနှီးမြှုပ်နှံမှုတွေပို့ပြီးလွယ်ကူချောမွေအောင်လုပ်ဖို့ဒါဒီကျွန်တော်လုပ်ဖို့တောင်းဖို့ကိုကျွန်တော်တို့ကအဓိကထမ်းဆောင်တယ်။တစ်ဆက်တည်းမှာပဲကျွန်တော်တို့တိုင်းပြည်ကိုပြည်ပနေပေးတဲ့ဒီနိုင်ငံသားအကူအညီတွေအထောက်ပံ့တွေဒါ loan တွေ grant တွေ ODA တွေပေါ့နော်ဒါမျိုးတွေကိစ္စတွေကိုကျွန်တော်တို့ကဒီလိုအပ်တယ်လို့အကူအညီပေးမဲ့အဖွဲ့အစည်းနဲ့ဒီကလိုအပ်တဲ့ဝန်ကြီးဌာနတွေရဲ့အသူစီမံကိန်းကြီးရလိုအပ်တဲ့ဒီထောက်ပံ့အကူအညီတွေရရှိဖို့ပေါင်းစပ်ညီနက်နဲ့လုပ်နေကျွန်တော်လုပ်ပေးတယ်။နောက်တစ်ခါကျွန်တော်တို့ကနိုင်ငံတော်ကနေဟိုရယူမဲ့ချင်းငွေတွေနဲ့ပတ်သက်ပြီးတဲ့လိုအပ်တဲ့ဒီပေါင်းစပ်ညီနိုင်မှုတွေဒါမျိုးလေးတွေကျွန်တော်တို့ဆောင်ရွက်ပေးတယ်။အဲ့တော့နောက်တစ်ပိုင်းပြင်ကလေးကျွန်တော်တို့ဝန်ကြီးဌာနကဒီအာဆီယံနဲ့ပတ်သက်တဲ့အာဆီယံ cooperation ပေါ့အဲ့ဒီမှာကျွန်တော်တို့ကဒီအဓိကဒီ focal ministry နေနဲ့တောင်းယူပြီးတော့အာဆီယံနဲ့ပတ်သက်တဲ့ကိစ္စနောက်တစ်ခါ bilateral မှာအခြားကိစ္စတွေဖြစ်တဲ့ဥပမာ GMS ဟိုမှာမေကောင်ဒေတာအစီအစဉ်ကြီးနောက်ကျန်တဲ့အခြားဒီနိုင်ငံပူးပေါင်းဆောင်ရွက်မှုနဲ့ဒေတာနဲ့ပူးပေါင်းဆောင်ရွက်မှုအစီအစဉ်တွေပေါ့ဒါတွေမှာလည်းကျွန်တော်ဥပမာဌာနအဓိကတောင်းယူပြီးဆောင်ရွက်ပါတယ်ဟုတ်ကဲ့ဆရာအဲ့ဒီတော့ဟိုနိုင်ငံချင်းမျိုးနွယ်မှုကမြန်မာပြည်စီးပွားတိုးတက်ရေးရဲ့အဓိကမဟာဗျူဟာတရက်ဖြစ်နေတာပေါ့ဟုတ်လားခင်ဗျာဥမှန်ပါတယ်ဒါကျွန်တော်တို့အတွက်ကဟိုဒီ foreign direct investment ပေါ့ဒါတော်လေးတိုင်းပြည်ရဲ့ဟိုလက်ရှိစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ကောအနာဂတ်တိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်မှုအတွက်ကောဒါ FDI ဆိုတာကတော့ဟိုနိုင်ငံတိုင်းတွေအရေးကြီးပါနေတာဟုတ်လက်ရှိအခြေအနေဘယ်လိုရှိလဲခင်ဗျာအခုကျွန်တော်တို့အရင်ရတဲ့ဆိုင်နည်းလာလားဒါမှမဟုတ်များလာလားအေးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ဒီပေါ့လက်ရှိအစိုးရကာလပေါ့လေလက်ရှိအစိုးရဒီစပြီးတောင်းပြီး2016ခုနှစ်ပေါ့2016-2019ဘာနာရေးနှစ်မှာတော့ကျွန်တော်တို့အဲ့ဒီနှစ်ကကျွန်တော်တို့ target ပေါ့လေကျွန်တော်တို့ဒီ MNC ကနေပြီးတော့ဟိုခွင့်ပြုပေးနေအောင်ဆောင်ရွက်မယ်ဆိုတဲ့ရည်ရွယ်ခဲ့တဲ့ပမာဏရည်မှန်းခဲ့တဲ့ပမာဏအမေရိကန်ဒေါ်လာတန်6000ပေါ့ဟုတ်ကဲ့6 billion ဒါပေမဲ့ကျွန်တော်တို့အဲ့ဒီနှစ်မှာ6.6 billion လောက်ကြီးကျွန်တော်တို့ကလုပ်နိုင်ခဲ့တယ်ပေါ့နော်ဒါပထမဆုံးနှစ်မှာကျွန်တော်တို့ရည်မှန်းချက်ကိုကျော်လွန်အောင်လုပ်နိုင်ခဲ့တယ်ဒုတိယနှစ်မှာလည်းကျွန်တော်တို့6 billion ထပ်ပြီးကျွန်တော်တို့ကခန့်မှန်းတယ်ဟိုရအောင်လုပ်ဖို့ကျွန်တော်တို့ကပြင်ဆင်တယ်အဲ့ဒုတိယနှစ်မှာလည်း 6.1 billion ဆိုတော့ဒုတိယနှစ်မှာလည်းကျွန်တော်တို့မဆိုးဘူးပေါ့နော်ကျွန်တော်တို့တော်တော်လေးညီမချက်ကိုပြည့်အောင်လုပ်နိုင်ခဲ့တယ်ပေါ့အဲ့တော့ဂျားကာလမှာကျွန်တော်တို့ကမရှိလဲဆိုတော့ဒီဘာနာရေးနှစ်အပြောင်းလဲပေါ့ဘာနာရေးနှစ်အပြောင်းလဲဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီခံမှန်းချက်ကိုဟိုတိတိကျကျမလုပ်နိုင်ဘူးပေါ့ဆိုဘာနာရေးနှစ်ပြောင်းသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟိုအရင်မှန်းတာကိုတော့အမှန်လဲမမှန်နိုင်ဘူးပေါ့နော်အဲ့တော့အပြောင်းလဲကာလလေးမှာတော့ကျွန်တော်တို့ကဒီကိုလုတ်လက်ဒီ investment promotion လုပ်ငန်းတွေဆက်လုပ်လုပ်ပါတယ်ဒါပေမဲ့အဲ့မှာကျွန်တော်တို့ကတိကျတဲ့ကျွန်တော်တို့ရဲ့ဟိုပေါ့ projection ကိုမထားခဲ့ဘူးပေါ့နော်ဒါကကျွန်တော်တို့က6လအတွက်မှာပြောင်းလဲနေမှာဆက်လုပ်သွားပြီးတော့ကျွန်တော်2018-2019ကြာတော့ကျွန်တော်ဗပြမှန်းလဲဆိုတော့ကျွန်တော်တို့အဲ့ဒီကျွန်တော်တို့ကဒီပြီးခဲ့တဲ့ဘာနာရေးကာလဂျားကာလ6လအတွက်မှာကျွန်တော်တို့ဗာဒီလုတ်ခဲ့လဲဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့ဒီဟိုပေါ့ရင်းနှီးမြှုပ်နှံမှုနှစ်ရှည်စီမံကိန်းပေါ့အဲ့ဒါကဟုတ်ရင်လည်းကျွန်တော်တို့ရှိခဲ့တယ်2013လောက်ကစပြီးကျွန်တော်ဆွဲလာခဲ့တယ်အဲ့တော့ FDIPP လို့ခေါ်တယ် FDIPP ဆိုတာက Foreign Direct Investment Promotion Plan ပေါ့ဒါပေမဲ့ကျွန်တော်တို့ဒီဘက်ကူးလာတဲ့ခါကျတော့ဘာစဉ်းစားလဲဆိုတော့ကျွန်တော်တို့က promotion ကိုဒီ foreign investment နေလို့ဖို့မသိမ့်ဘူးပေါ့နော်ပြည်ပင် local investment လည်းလို့ဖို့တင့်တယ်ဒါမှမဟုတ်ကျွန်တော်တို့အဲ့တော့ revise ပြန်လုပ်တာပြန်ပြင်ပြီးတော့မှကျွန်တော်ဘာလုပ်လဲဆိုတော့ MDIPP ဆိုပြီးတော့မှကျွန်တော်တို့ကဟို MIPP ပေါ့ sorry မြန်မာ Investment Promotion Plan ပြန်ပြင်လာတဲ့မှကျွန်တော်တို့က foreign investment ကို local investment ကိုပေါင်းပြီးလုပ်တာပေါ့ပေါင်းလုပ်တဲ့ခါကျတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့က
အဲ့ချိန်မှာ MSDP လဲကျွန်တော်တို့ကပေါ်လာပြီပေါ်လာတဲ့ခါကျတော့ကျွန်တော်တို့ MSDP ကဟိုမြန်မာ Sustainable Sustainable Development Plan ပေါ့နော်ဒါအရင်ကတော့ကျွန်တော်တို့ပြည်တော်သားစီမံကိန်းလို့ဟာမျိုးမှန်ပါတယ်မှန်ပါတယ်ဟုတ်ကဲ့အဲ့ဒီစီမံကိန်းကလည်းရှိလာတဲ့ခါကျတော့အဲ့ဒီမျှော်မှန်းချက်တွေပေါ့အဲ့ဒီမျှော်မှန်းချက်ကိုအခြေခံပြီးကျွန်တော်တို့ကဒီ MIPP ကိုပြန်ပြင်တာပေါ့ပြင်တဲ့ခါကျွန်တော် projection ကိုပါလုပ်လဲဆိုတော့ကျွန်တော်တို့ကဒီ2030ပေါ့ target ဝင်ဖို့အတွက်ကိုကျွန်တော်တို့က projection block ပြန်လုပ်ဆိုတော့ပြန်ပြီးတော့90နှစ်ထိပေါ့နော်90နှစ်ပြန်လုပ်တဲ့ခါကျကျွန်တော်တို့ကအဲ့ဒီနှစ်ကိုကျွန်တော်တို့ block မှတ်လိုက်လဲဆိုတော့ဒီ2018 2019ကိုကျွန်တော်တို့က 5.8 billion ပေါ့ American dollar ပေါ့နော် American dollar တနေ့က 5,800 5,800 ဟုတ်ကဲ့ရအောင်လုပ်မယ်ဆိုကျွန်တော်တို့ကမျှော်မှန်းပြီးလုပ်ခဲ့သို့တော်လည်းမနစ်ကတော့ကျွန်တော်တို့ကဟို target ကိုမမီလိုက်ဘူးပေါ့နော်ကျွန်တော်တို့မနစ်ကအားလုံးချုပ်သွားကြတယ်ကျွန်တော်တန်4200လောက်ဆိုတော့ကျွန်တော်တို့မူလရည်ပဲတဲ့ပမာဏထက်တော့ကျွန်တော်တန်1600လောက်ညော့သွားတယ်ပေါ့နော်ဒါကကျွန်တော်ဒီကာလမှာပထမဆုံးကျွန်တော်တို့ဟိုရည်မှန်းချက်ပေါ့လေကျွန်တော်တို့ရဲ့ဟိုရထားတဲ့ပမာဏကိုမပြည့်မီတဲ့ပထမဆုံးနှစ်ဖြစ်သွားတာပေါ့နော်ဒါပေမဲ့ဒီနှစ်ကတော့ကျွန်တော်ထင်တယ်ပြန်ပြီးတော့အလားအလာပြန်ကောင်းမယ်လို့ကျွန်တော်အနေနဲ့မျှော်မှန်းနေပေါ့နော်လက်ရှိအထိညတာအားလုံးကအဆင်ပြေနေပုံမှန်နဲ့ဝင်နေတယ်ပေါ့ဒါပေမဲ့ဒီနှစ်ကတော့ပြန်လာလာကောင်းနေတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်အဲ့တော့အခုပြောကြတာကတော့ဒီအခုကမ္ဘာဘဏ်တွေဘွာတို့ကလည်းစီးပွားရေးစီရင်ခံစားထွက်တယ်အဲ့မတိုင်ခင်ကလည်းဒီပြည်ဆိုင်ငွေကြေးရံမုံငွေဖွဲ့တွေဘွာတို့ကလည်းထွက်တဲ့ခါကျတော့သူတို့ကပြောကြတယ် risk ပေါ့လေဒါကတော့ဟို NDA ပေါ့လေဒါဖြစ်ချင်မှလည်းဖြစ်မယ်အဲ့ဒါကတော့သူကအပြင်မှာဆိုရင်တော့ကျွန်တော်တို့ကမ္ဘာစီးပွားရေးကညှိနေပေါ့လေဆင်းလာတယ်ပြီး data ring ကလည်းညှိနေပေါ့ညှိနေဆိုတော့အဲမြန်မာစီးပွားရေးကလည်းခုနလိုလိုက်ပြီးတော့ထိနိုင်သလားပေါ့လေနောက်တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ဒါလူတိုင်းအခုကျွန်တော်တို့သိနေတာပါရခိုင်ကိစ္စပေါ့လေရောင်စန်းစုကြည်လဲဒါ International Court of Justice မှာသွားပြီးတော့ကျွန်တော်တို့ရင်ဆိုင်ရတာရှိတဲ့ခါကျတော့အပြင်ကရုပ်ကဝေးရလဲရှိနေပြန်ရှိနေတဲ့ခါကျတော့အပြင်ကရင်းနှီးမြှုပ်နှံတဲ့လူတွေကစောင့်ကြည့်နေတယ်လို့လဲဒါခုနအစီရင်ခံစာတွေကပြောတယ်ပေါ့နော်ဒါကျွန်တော်တို့လည်းအပြင်မှာမေးမြန်းကြည့်တဲ့ခါကျတော့အဲ့ဒါမျိုးတွေလဲကြားရတယ်ပေါ့နော်အဲ့ဒီအခက်အခဲကိုကျွန်တော်တို့ဘယ်လိုကြော်ဖြတ်နေလဲပေါ့နော်အဲ့ဒီအခက်အခဲကိုတကယ်ရှိလားပေါ့ဘို့နောက်ပိုင်းပေါ့ကျွန်တော်ပြောချင်တာပေါ့နော်ဟိုပထမတစ်ပိုင်းကတော့ဒီတကမ္ဘာလုံးဆိုင်ရာဖြစ်နေတဲ့အခြေအနေပေါ့နော်ဖြစ်နေတဲ့အခြေအနေမှာဒီကမ္ဘာလုံးရဲ့ investment ကကျနေတာ3နှစ်ရှိပြီပေါ့ဟုတ်ကဲ့3နှစ်ရှိပြီဆိုတာကျွန်တော် 2019 ခုနှစ်ကစကြတယ်ဟုတ်ကဲ့2019ခုနှစ်မှာ investment ကဘယ်လောက်ဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့ကတကမ္ဘာလုံးမှာ trillion ပေါ့တန်းထောင်ပေါင်း 1,900 ဟိုကျွန်တော်တို့ကလောက်ရှိခဲ့တယ်ရှိရနေပြီတော့နောက် 2000အဲဟိုပေါ့19ခုနှစ်မှာထပ်ကြတယ်2018မှာသူကတန်း1500လောက်ဖြစ်သွားတယ်2019မှာတန်း1300လောက်ဖြစ်တယ်ဆိုတော့ဟိုပေါ့တန်း1300 1300ပေါ့เนาะ trillion ဖြစ်တယ်ဆိုတော့ကမ္ဘာတစ်ခုလုံးရဲ့ investment ကလည်းတစ်နှစ်တစ်နှစ်ကိုသူကဆယ်ရာခံနှုန်းလောက်3နှစ်တော်မှာဈေးထိုက်ကျလာတဲ့အနေအထားမျိုးဖြစ်တယ်ပေါ့အခုဒီနှစ်2020မှာတော့နည်းနည်းလေး recovery ပြန်ရမယ်လို့တော့ဒါနိုင်ငံတကာအဖွဲ့အစည်းတွေကတွက်ချက်ထားတာပေါ့ဘယ်လောက်ရနိုင်လဲဆိုတော့ဒီကမ္ဘာလုံးကဒီနှစ်မှာတန်း1500ပေါ့1.5 trillion လောက်ရနိုင်တယ်ဆိုပြီးတော့မှပြန်တွက်ထားတာပေါ့အဲ့တော့ပြောချင်တာတော့ကမ္ဘာလုံးကြီးရဲ့ဒီ business environment ကလည်း investment ဒီအခြေအနေကလည်း outward investment ပေါ့နော်ဒါလည်းကျနေတယ်နောက်ဒီကြားမှာလည်းကျွန်တော်ပြောတဲ့ဟိုဒီ American နဲ့တရုတ်နဲ့ဖြစ်တဲ့ဖြစ်စဉ်မှာပေါ့ဖြစ်စဉ်မှာလည်းဒါအနည်းငယ်များတက်ရောက်မှုတွေကျွန်တော်တို့ကဖြစ်ခဲ့ကြတယ်ပေါ့နော်ဒါကတော့ဒါကမ္ဘာလုံးနဲ့ဆက်စပ်ပြီးကျွန်တော်တိုင်းပြည်မှာဖြစ်လာတဲ့ဒီကျွန်တော်တို့မနေ့က investment ကျသွားတာဆိုလည်းအနည်းငယ်များပေါ့ဒီတက်ရောက်မှုတွေကျွန်တော်ပါပါတယ်ဒါကဟိုတိကျပေါ့နှိမ့်ချက်ကတော့ဒီမျိုးစုံပေါ့ပြောကြတာပေါ့ဒီနှစ်ကလည်းရွေးကောက်ပွဲကလည်းရှိနေတယ်ရွေးကောက်မရှိရင်ကြောင့်ဒီနှစ်ကဟိုပေါ့နော်ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လာရင်ဟိုဟိုအင်အားမကောင်းနိုင်ဘူးဘာညာမျိုးစုံဟိုဝေးပေါ့တွက်ချက်ပြောဆိုကြတာလည်းရှိတာပေါ့နော်ဖြစ်တော့ဖြစ်သေးဘူးဒါပေမဲ့ကြိုမှန်းညာကြိုမှန်းညာတာပေါ့မှန်းတော့ဒီဟာလည်းကျွန်တော်တို့ကဟိုမှားတယ်လို့ပြောလို့မရလို့မှန်းတယ်လို့လည်းပြောလို့မရဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဖြစ်လေဖြစ်နာရှိတာနိုင်ငံအများစုမှာကတော့ရုပ်ကောင်ပွဲလုပ်တဲ့နှစ်ဆိုလို့ရှိရင်ရင်းနှီးမြှုပ်နှံမှုကအနေနဲ့များကြလိရှိတာပေါ့เนาะ။ဘာကြောင့်လဲဆိုတော့ဒီအထူးပြင်နိုင်ငံရင်းနှီးမြှုပ်နှံသူတွေကစိုးရိမ်နေတဲ့အချက်နှစ်ချက်ရှိပါတယ်။နံပါတ်1ကဘာလဲဆိုတော့ policy ကျွန်တော်တို့က stability လို့ခေါ်ပါတယ်။မူဝါဒတွေကတည်ငြိမ်မှုရှိတာသူတို့လိုလားတယ်ပေါ့เนาะ။ဒီမူဝါဒတွေခဏခဏပြောင်းမှာကိုသူတို့ဒီနိုင်ငံတကာရင်းနှီးမြှုပ်နှံသူတွေကကြောက်လိရှိတယ်ဟုတ်ကဲ့ဒုတိယအချက်ကတော့ဒီ political stability ပေါ့နော် policy stability ပဲမှန်ပါတယ်နောက်တစ်ခုကတော့ခုနကပြောတဲ့ဒုတိယအချက်ကတော့ဒီကျွန်တော်တို့ political situation ပေါ့နော်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ဒီဒုတိယခေါ်တော့ political stability လို့ခေါ်ပါတယ်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ကတည်ငြိမ်မှုပေါ့ဒါတွေကိုကျွန်တော်တို့ဟိုသိကြမှုပေါ့ဒါတွေကသူတို့အဓိကစိတ်ပူတာကသူတို့နိုင်ငံတကာရင်းနှီးမြှုပ်နှံမှုစိတ်ပူတာကဂျန်နက်ကိစ္စတလောက်မဟုတ်အဲဒီကျွန်တော်တို့က policy stability နဲ့ political certainty ပေါ့နော်ဒီဒီမူဝါဒဒီတည်ငြိမ်မှုနဲ့နိုင်ငံရေးရာတည်ချရေးရာမှုရှိတာကိုသူတို့ကစိတ်ပူလေးရှိတယ်အဲ့တော့ဖြစ်လေးဖြစ်တာရှိတဲ့တဘာဝအရာပေါ့ရုပ်ကောင်ပဲရှိပြီဆိုလို့ရှိရင်တက်လာတဲ့အစိုးရက
policy ပြောင်းမလားမပြောင်းဘူးလားဆိုတာသူတို့စိတ်ပူကြတယ်ပေါ့နော်အဲ့တော့အများသောအားဖြင့် investor တွေကရေရွက်မရှိတဲ့ဆိုရင်တော့နောက်တက်မယ်ဆိုတာဘယ်သူမှမကြည့်ရဘူးဆိုလို့ရှိရင် तू ကခဏလေးစောင့်ကြည့်ပြီးတော့နောက်လာမယ်ဆိုရရဲ့မူဝါဒကဘာဖြစ်မလဲဆိုတော့စဉ်းစားပြီးတော့မှဟိုရင်းနှီးမြှုပ်နှံမှုဆုံးဖြတ်လေးရှိတယ်ပေါ့နောက်ချက်ကလည်းခုန political setting ဒီပေါ့လက်ရှိအစိုးရဆက်ပြီးတော့အစိုးရဖြစ်မှာလားမဖြစ်ဘူးလားနောက်တက်လိုက်နောက်အစိုးရဘယ်သူဖြစ်နိုင်လဲသူတို့မူဝါဒတွေကဘာတွေလဲစသဖြင့်ပေါ့ဒါတွေကသူတို့ risk ကြီးတဲ့ကစားဖြစ်တော့နိုင်ငံတကာရင်းနှီးမြှုပ်နှံသူတွေကဒါတွေကိုနည်းနည်းလေးဟိုစောင့်ဆောင်တိုင်းလေးရှိတယ်ပေါ့နော်အထူးဖြင့်ဒီ multinational enterprise တွေပေါ့ဒီတကဘာလုံးကိုဖြတ်ကျစ်လုပ်နေကုမ္ပဏီကြီးတွေကဒါကိုအမြန်ဆောင်ကြည့်လေရှိတယ်ပေါ့နော်ရှိတယ်အဲ့တော့မှန်လားမှားလားလို့မေးလို့ရှိရင်ကျွန်တော်တို့ကကျွန်တော်ဥမာလေးဟိုနှစ်ခုပေးနေတာပေါ့ပထမတစ်ခုကဟိုဗာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဟိုတိုင်းပြည်ပေါ့နော်ကျွန်တော်တိုင်းပြည်ပြန်ကြည့်လိုက်ရင်2015ခုနှစ်မှာကျွန်တော်ရွေးကောက်ပွဲလုပ်ခဲ့တယ်ဒါပေမဲ့အဲ့2015ခုနှစ်မှာကျွန်တော်တိုင်းပြည်မှာ recorded level of investment ပေါ့နော်မှတ်တမ်းတင်လောက်တဲ့ရင်းနှီးမြှုပ်နှံမှုဝင်လာခဲ့တယ်ပေါ့နော်ဒါကကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှု MNC အတည်ပြုလာတာ9ဘီလီယံလောက်ထိကျွန်တော်တို့ကပြူနိုင်ခဲ့တယ်ပေါ့နော် election year ဒီ record ဝင်နေတယ်မှာ2015ဒါအကြောင်းမို့ကျွန်တော်ဒီ theory ကမြန်မာနိုင်ငံအတွက်ပြောရင်တော့မှားတယ်လို့ကျွန်တော်ကဟိုပြောခြင်းတယ်ပေါ့နော်ဒုတိယချက်ကတော့2019မှာအိန္ဒိယယူကော့ပွဲလုပ်တယ်ပေါ့အိန္ဒိယယူကော့ပွဲလုပ်တော့အိန္ဒိယယူကော့ပွဲမှာသူက investment ကျသွားတယ်ကျတာ2018မှာအိန္ဒိယကဘလောက်ဝင်လဲဆိုတော့တန်ပေါင်းဘီလီယံပေါင်း36ဘီလီယံလောက်သူက investment ဝင်လာခဲ့တယ်2019ယူကော့ဘွတ်နဲ့လုတ်တဲ့နေ့မှာ33ဘီလီယံသူညော့သွားတယ်ပေါ့နော်အဲ့တော့အင်ဒိုနီးရှားဟိုအိန္ဒိယမှာကျွန်တော်တို့ကယူကော့ဘွတ်ရှိတဲ့နေ့မှာဟိုကျသွားတယ်ပေါ့ဒါကတော့ခုနပြောတဲ့အများပြောသလိုပေါ့နော်ယူကော့ဘွတ်ရှိရင်ယင်းနေ့မှတော့မကျနိုင်ရှိသူကအိန္ဒိယမှာတော့မှန်တယ်ပေါ့နောက်ကျွန်တော်တို့အာရှပြန်ကြည့်လိုက်ရင်သူပင်အာဆီယံထဲမှာမနစ်ကယူကော့ဘွတ်ကထိုင်းမှာလည်းလုတ်တယ်နောက်အင်ဒိုနီးရှားမှာလည်းလုတ်တယ်အဲ့တော့ထိုင်းဆိုရင်အလုံးကတွက်ထားတာကယင်းနေ့မှနာမှုတော့ကျွန်တော်တို့ကြာလိမ့်မယ်ဆိုပြီးမှတွက်ထားတာပေါ့ထိုင်းကိုနိုင်ငံကလည်း2019မှာကြာနိုင်တယ်လို့သူတို့မှန်ထားတာပေါ့တိုးတိုးလည်းဘာဖြစ်သွားလဲဆိုတော့2019ထိုင်းကယူကော့ဘွတ်ကြီးကမသွားခဲ့ဘူးဘာကြောင့်မကြာခဲ့လဲဆိုတော့တရုတ်နဲ့ဖြစ်တဲ့အမေရိကန်နဲ့ဖြစ်တဲ့ကျွန်တော်တို့ကဒီ trade tension မှာတရုတ်ကရှိတဲ့ business တော်တော်များများကဒုတိယအများဆုံးအာဆီယံနဲ့ဝင်တာထိုင်းကိုဝင်တယ်ပေါ့နော်အာဆီယံဗီယက်နမ်ပြီးရင်ဒုတိယဝင်တာထိုင်းအဲ့တော့တရုတ်ဘက်ကရွှေ့လာတဲ့လုပ်ငန်းတော်တော်များများထိုင်းကိုဝင်သွားတဲ့အတွက်ကြောင့်လို့ထိုင်းက2019ခုနှစ်မှာinvestment ကျမသွားဘူးအင်ဒိုနီးရှားညာစေဝန်သားမျိုးကောင်းတယ်အင်ဒိုနီးရှားကဘာဖြစ်လဲဆိုတော့သူကသူတို့ရဲ့ budget ရည်ရကကျွန်တော်တို့ပြက်ကနေရည်ရတိုင်းသူကသွားကြတာအဲ့တော့သူတို့ first quarter ပြီးတာနဲ့သူက April လထဲမှာသူရုပ်ကောက်ပဲလုပ်တယ်အဲ့တော့အင်ဒိုနီးရှားရဲ့ first quarter မှာရင်းနှီးမြှုပ်နှံမှုကကျသွားတယ်ဟုတ်ကဲ့ရုပ်ကောက်ပဲရှိတယ်လို့ကျတယ်ဒါပေမဲ့လည်းကျွန်တော်တို့ကဘာဖြစ်လဲဆိုတော့ second quarter ဟိုရုပ်ကောက်ပဲပြီးတဲ့မှာဂျိုကိုဗီပြန်တက်လက်တက်လာတော့တခါထပ်ပြီးတော့တိုးတက်သွားတယ်ပေါ့နော်အဲ့တော့အင်ဒိုနီးရှားပြည်စင်မှာအကြအနဲ့အတက်နဲ့ရောပြွန်းနေတယ်ပေါ့နော်အဲ့တော့ပြည်စင်ကတော့သူ့ရဲ့ဟိုမြန်မာကတော့သူမျိုးစုံရှိတာပေါ့အဲ့တော့မြန်မာနိုင်ငံကိုပြန်ကောက်တယ်ဆိုလို့ချင်းဒီနှစ်ကျွန်တော်တို့အခြေအနေဘယ်လိုရှိနိုင်မလဲလို့ပြန်ပြောလိုက်ရင်မနစ်ကပေါ့ကျွန်တော်တို့ကဒီ2018ခုနှစ်ဟိုပါပေါ့နော်အောက်တိုဘာလဟိုကျွန်တော်တို့ကစပြီးတော့မှဒီကျွန်တော်တို့က2019ခုနှစ်ဇန်နဝါရီလအထိပေါ့ဒီ6လလောက်ကာလအတွင်းမှာ MNC ကဘယ်လောက်ဟိုခွင့်ပြုခဲ့လဲဆိုတော့တန်း1300လောက်ခွင့်ပြုခဲ့တယ်ပေါ့နော်ဒီနေ့ပြန်ကြည့်လိုက်ရင်2019အောက်တိုဘာကနေစပြီးတော့အခု2020ပေါ့လက်ရှိကာလအထိကို MNC ကကွန်ပျူတာတန်း1500လောက်ဖြစ်လာတယ်ပေါ့အဲ့တော့မနစ်ကနဲ့ဆိုင်ရင်ဒီနေ့ကတန်း200လောက်တော့ကျွန်တော်တို့ကပိုနေသေးတယ်ပေါ့နော်ပိုနေသေးတော့ဒါကကျွန်တော်တို့မနစ်ကနဲ့ကျွန်တော်ဒီနေ့ကပိုကောင်းတယ်ဆိုတော့နေသားလေးတစ်ခုတွေးရတယ်နောက်ချက်ကဒီနှစ်ထဲမှာကျွန်တော်တို့ကလျှက်စစ်တာပြီးတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ investment တွေထပ်ပြီးတော့ကျွန်တော်တို့ကဝင်လာဖို့လက်ရှိနေတယ်နောက်တကအခြေခံအဆောက်အုံနဲ့ပတ်သက်တဲ့ရင်းနှီးမြှုပ်နှံမှုတွေကျွန်တော်ထပ်ပြီးတော့ဝင်လာဖို့ရှိတယ်နောက်တကကျွန်တော်တို့ logistic နဲ့ပတ်သက်တဲ့လုပ်ငန်းတွေရထပ်ပြီးရင်းနှီးမြှုပ်နှံမှုဝင်လာနိုင်တယ်ပေါ့နော်အဲ့လိုအခြေအနေတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနှစ်ကတော့ကျွန်တော်မှန်းကြည့်တာပေါ့နော်ဟိုရင်းနှီးမြှုပ်နှံမှုကမနစ်ကတည်းကဆိုင်ရင်အများကြီးပိုကောင်းလာမယ်ဒါမှမဟုတ်ကျွန်တော်တို့က2020ယူကော့ဘွတ်ရှိတော်ညာလည်းပဲကျွန်တော်တိုင်းပြည်ရဲ့ရင်းနှီးမြှုပ်နှံမှုကဟိုကျမသွားနိုင်ဘူးနောက်ချက်ကမနစ်ကတည်းကဆိုင်ရင်ပိုတော့အားကောင်းလာမယ်လို့ကျွန်တော်နေနေဒီလိုလေးလက်ရှိဖြစ်နေတဲ့အနေအထားပေါ်မူတည်ပြီးတော့ပေါ့နော်အဲ့လိုသုံးသပ်ဟိုပြောညာဟုတ်ကဲ့ဟုတ်အေးကျွန်တော်တို့ဒီ program ကတော့ဟိုဒါဟိုပညာရှင်တွေဖိတ်ပြီးတော့ကျွန်တော်တို့ဆွေးနွေးတယ်အဲ့တော့ဒါကတော့စီးပွားရေးဆိုလဲဒါစီးပွားရေးပညာရှင်ပေါ့လေဥက္ကဋ္ဌကကြတော့ဒါစီးပွားရေးကြောင်းကျွမ်းကျင်သူပြီးတဲ့ခါကျရင်ဒါလက်တွေ့လဲလှုပ်ဆောင်နေတဲ့ပုံကိုဆိုတော့လေလက်ရှိကျွန်တော်မြေပြင်မှာအကောကိုရင်းနှီးမြှုပ်နှံမှုဆွဲဆောင်တဲ့အခါမှာဘယ်လိုအခက်အခဲတွေနဲ့ကျွန်တော်တို့ရင်ဆိုင်ရလဲပေါ့နော်မြေပြင်မှာအဲ့နိုင်ငံခြားကိုသွားပြီးတော့ဒါဆွဲဆောင်ရတဲ့အခါမျိုးဒါမှမဟုတ်ပြည်တွင်းကနေပဲထိုင်ပြီးတော့ခေါ်ရတဲ့အခါမျို
အဲ့ဒါမှာအခုလက်ရှိကျွန်တော်တို့မြန်မာအနေနဲ့ကဘယ်လိုခက်ခဲတွေကျွန်တော်တို့ရင်ဆိုင်နေရလဲပေါ့ဟုတ်ပြကျွန်တော်တို့ဒီပထမဆုံးတစ်ချက်ကတော့ဟိုပေါ့နော်ပြောချင်တာတော့ကျွန်တော်ကပညာရှင်တော့မဟုတ်ပါဘူးလုံရင်းကိုင်းတယ်ပဲဒီလိုပေါ့နော်ပညာရှင်တော့ပေါ့နော်လက်တွေလုံရင်းကိုင်းတယ်ပဲကျွန်တော်ကဒီလိုပဲဟိုပေါ့နော်ဟိုဟိုကျွန်တော်ဒီအချိန်ကြီးရောက်လာရတာပါဟုတ်ကဲ့အဲ့တော့ယင်းနေမနမှုနဲ့ပတ်သက်လာရင်ကျွန်တော်တို့ပထမဆုံးတော့ဒီ investment promotion activities ပေါ့အထူးဖြင့်ပြည်ပထွက်တဲ့အချိန်မှာကျွန်တော်တို့ဟိုပထမတွေ့ရတဲ့ကျွန်တော်တို့ရဲ့စိန်ခေါ်မှုပေါ့နော်စိန်ခေါ်မှုကဘာလဲဆိုတော့ရခင်တို့ကကျွန်တော်တို့ကဟိုပြည်ပထွက်ပြီးတော့ဒီ promotion တွေလုပ်တယ်ဆိုလို့ရှိရင်သူတို့အများဆုံးမေးတဲ့မေးခွန်းတွေကကျွန်တော်တို့ယင်းနေမနမှုဥပဒေနဲ့ပတ်သက်ပြီးတော့သူတို့မေးတယ်ဥပဒေကဘာတွေခွင့်လန်းပေးလဲ procedure တွေကဘယ်လိုရှိသလဲအာသူတို့ဒီနောက်တစ်ခုကမြေဘလောက်ငှားလို့ရလဲဒါတွေကသူတို့အဓိကမေးတဲ့ဟိုမေးခွန်းပေါ့လေဒါပေမဲ့ဒီနောက်ပိုင်းမှာကျွန်တော်တို့က2019နောက်ပိုင်းသွားတဲ့ခါကျတော့ဒါတွေကိုမေးလာတဲ့ဆိုင်ရင်ကျွန်တော်ဒီရခိုင်နဲ့ပတ်သက်တဲ့ကိစ္စတွေကိုမေးတာပုံများတယ်ပေါ့နော်အဲ့တော့ဒါကကျွန်တော်တိုင်းပြည်ရဲ့ဒီ kind of ဟိုပေါ့ဟို reputation နဲ့ risk တစ်ခုဖြစ်လာတယ်ပေါ့နော်ဒါကကျွန်တော်တို့ဟိုပနောက်တွေ့ရတဲ့ဟိုဘာကောကုန်တင်နဲ့ပတ်သက်တဲ့ဟာပေါ့နော်ကြည့်တာပေါ့တော့ဒါကျွန်တော်တို့ရဲ့ပထမဆုံးဖြစ်နေတဲ့စိန်ခေါ်မှုပေါ့နော်ဒါကကျွန်တော်တို့တွေ့ရပါတယ်နောက်ချက်ကတော့ဟို investor တွေဘာပြောလဲရှိလဲဆိုတော့ဒီမြန်မာပြည်သွားလို့ရှိရင်လိုရတာတော့အရင်နဲ့ဆိုင်အများကြီးလွယ်သွားတယ်ပေါ့နော်လွယ်သွားတယ် MNC နဲ့ဆက်သွယ်လိုရတဲ့ brand မှာလည်း transparency ပိုအားကောင်းလာတယ်ပေါ့နော်လိုရတာလည်းပိုပြီးတော့လုပ်ငန်းတွေက MNC နဲ့ဆက်ဆံတဲ့ကလိုရတဲ့ကပိုပြီးလွယ်တယ်ဒါပေမဲ့သူတို့ကဟို investor အစ်စ်တရားတော့မပြီးတော့အဟောင်းတွေကတော့ဘာတွေဖြစ်လဲဆိုတော့ MNC ကခွင့်ပြုမေးရပြီးတော့နောက်ပိုင်းမှာလိုရတဲ့ဟာတွေကတော့ခက်နေသေးတယ်ပေါ့နော်ခက်နေသေးတော့ဒါကိုဘလိုလုံးမှာလဲဘလိုဖြည့်ရှင်းပေးမလဲဆိုတော့တခြားနယ်ပယ်တွေရောက်သွားတဲ့အချိန်မှာမှန်ပါတယ်မှန်ပါတယ်တခြားနယ်ပယ်တွေမှာသူတို့အခက်အခဲတွေကဟိုပေါ့လေယာဆိုလဲသူလေယာတွေဝင်သွားရင်မလွယ်သေးဘူးเนาะတတ်တူပေါ့မလွယ်သေးဘူးမမြန်သေးဘူးပေါ့เนาะနောက်တစ်ခုက transparent မဖြစ်သေးဘူးပေါ့ဒါကကျွန်တော်တို့အဓိကဒုတိယတွေ့ရတဲ့စိန်ခေါ်မှုပေါ့တတိယစိန်ခေါ်မှုကဘာဖြစ်လဲဆိုတော့ foreign investor တွေကဒီကျွန်တော်တို့ဒီမြေနဲ့ပတ်သက်ပြီးတော့ပေါ့เนาะမြေနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ကအခက်အခဲတွေသူတို့တော်တော်လေးဟိုဖြစ်ကြတယ်ဖြစ်နေဆိုတာကဟိုမြင်နေပတ်သက်ပြီးတော့ကျွန်တော်တို့မှာလုံထုံးလုံနေတယ်အများနေတယ်နောက်ဥပဒေတွေကတစ်ခုနဲ့တစ်ခုဟိုပေါ့ဝီယိုဒီတွေဖြစ်နေတယ်ပေါ့เนาะအဲ့တော့လိုဘတ်ကမြင်နေပတ်သက်ပြီးတော့သူအခက်ခဲတွေအများကြီးပေါ်တယ်နောက်မြေရလက်ရှာလို့မလွယ်ဘူးနောက်တစ်ခုကဒီမြင်နေပတ်သက်ပြီးမြေရပြီဆိုတော့မှလုံရတဲ့မြေတော်မှတကမြေရဲ့ status တွေပြောင်းရတာပေါ့เนาะဒီမြေကဥမာစက်မှုဂရမ်းမြေမဟုတ်ဘူးဆိုရင်စက်မှုဂရမ်းမြေလို့ဖို့တော့ကိုလိုရတာတွေ process တွေကသူတို့မှာတော်လေးအချိန်နေပေးရတော့မြင်နေပတ်သက်တဲ့concern นี่ป่ะเนาะดาริตัวเสพปุ๋ยมุฤตัวรู้ชื่อแล้วตัวอธิกดีกาละมาเราတို့จုံတွေ့ရတဲ့ဒီอธิกစိန်ခေါ်မှုပေါ့ဒါဒီ3ခုပေါ့เนาะဒီဒါမဲ့ပြည်တွင်းมาလုတ်တဲ့အပိုင်းလာရောက်လာတဲ့အပိုင်းมาလေ investor ဒီလုတ်တဲ့ gain တဲ့အပိုင်းมาလေอธิกသူတို့ဟိုကျွန်တော်တို့ MNC ကอธิกခက်ခဲဖြစ်တဲ့အပိုင်းကတော့ဒီဒီ MNC ပါမိတ်ရပြီးတော့မှဆက်လုပ်တဲ့လုပ်ငန်းလေးတွေမှာသူတို့မမြန်သေးဘူးပေါ့เนาะအဲ့ဒါလေးတွေက investment promotion လုတ်တဲ့အပိုင်းมาကျွန်တော်တို့อธิกဖြစ်နေတဲ့အကဲကဲလေးပေါ့အဲ့တော့တနည်းအားဖြင့်ပြောရင်တော့ကျွန်တော်တို့ကဒီ promotion ဆိုဟိုယင်းနေမြတ်မှုလို့ပြောတိုင်းပြောတိုင်းမှာယင်းနေမြတ်အောင်မြင့်တင်တာပေါ့ promotion ကဒါတိုင်းပြည်အတွက်အရေးကြီးတယ်ပေါ့နော် promotion အဲ့တော့ promotion ဖြစ်ဖို့ဆိုရင်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့နံပါတ်1ကတော့ကျွန်တော်တို့ကဟိုကြေကြေဖွင့်ပေးရမယ်ပေါ့နော်ကျွန်တော်တို့ဆိုလိုတာတော့အာယင်းနေမြတ်မှုတော့အများကြီးလိုချင်တယ်ကျွန်တော်တို့ကကန့်သက်ထားတဲ့ကဏ္ဍဒီ네ပေဒီများနေလို့ဆိုလို့ရှိရင်လည်းဟိုအများကြီးဖြစ်မလာနိုင်ဘူးပေါ့နော်ကျွန်တော်ဆိုလိုတာကတော့ဟိုဥတို့မြန်မြန်ပြည့်ကျင်တော့အဝကျဲမှာမြန်မြန်ပြည့်အဝချင်းနေလို့ရှိရင်တော့တော်နဲ့ပြည့်မှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့က liberalization ပေါ့ကျွန်တော်ကဖြေလျှော့မှုတွေကျွန်တော်တို့ကလုပ်ပေးဖို့ဟိုလိုပါတယ်နောက်ချက်က liberalization နဲ့ဆက်ဆက်တာကဆက်ဆက်နေတဲ့ကူကဘာလဲဆိုတော့ facilitation ပေါ့လွယ်ကူချောမွေ့အောင်လုပ်ပေးဖို့ပေါ့အဲ့တော့ယင်းနိမနမှုလုပ်တဲ့လူတွေကလွယ်ကူချောမွေ့တယ်အလို့ရတာမြန်နေတွက်တယ်ဆိုလို့ရှိရင်ကျွန်တော်တိတ်တော့ promotion လုပ်စရာမလိုဘူးပေါ့เนาะအခု Vietnam ဘာကြောင့် promotion တားဖြစ်နေလဲ Vietnam ကလူတွေဘာကြောင့်စိတ်ဝင်စားဘာကြောင့်သွားလဲဆိုတော့လောရတာအင်မတန်လွယ်တာဟုတ်ထိုင်းနိုင်ငံသွားလို့ရှိရင်အင်မတန်ဟဲ့လားလူတွေက promotion လုပ်စရာမလိုထိုင်းဆိုရင်သွားလုပ်ချင်ကြတဲ့လူတွေများတယ်ပေါ့နော်။ဘာကြောင့်ထိုင်းကယင်းနှိမ့်မနှံ့မှုတွေဟိုတလောက်များနေလဲလို့ဆိုရင်အဓိကသူ promotion ကနော်လောက်တာတဲ့ဆိုင်ရင်သူ့ရဲ့ facilitation အားကောင်းတဲ့အတွက်ကြောင့်မလို့ဒီဂုံသတင်းပေါ့ခုနပြော reputation ကျွန်တော်တို့က factor ပေါ့နော်။အာထိုင်းမှာသွားလို့ရင်လွယ်တယ်။ Vietnam သွားလို့ရင်တအားမြန်တယ်တအားလွယ်တယ်မြေကိစ္စလည်းအင်မတန်ရှင်းတယ်ဆိုတဲ့အခါကျတော့ဒီ facilitation အားကောင်းတာ promotion ကိုတိုက်ရိုက်သွားပြီးတော့ကျွန်တော်တို့ကတက်ရောက်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကအဓိကလုပ်ဖို့လိုတာ promotion ဆိုတာကျွန်တော်တို့ထွက်ပြောတာနဲ့ကျွန်တော်မျိုးစုံလုပ်ပေးမယ်လေတကယ်တမ်းပြီမှာလုပ်ဖို့လိုတာခုနဖြည့်လျော့မှုနဲ့လွယ်ကူချောမွေ့အောင်ဆောင်ရွက်မှုဒီအကောင့်အောင်လုပ်မှာဒီခုန promotion ဆိုတာဟိုဖြစ်လာနိုင်မှာပေါ့နော်ဒါကလည်းကျွန်တော်တို့က
ဆက်ပြီးလို့ဖို့လိုပါသေးတယ်ဥရောပနိုင်ငံတို့ကသွားရောင်းပေါ့လေရောင်းပြီးရင်ဒီဘက်မှာကျတော့အကောင့်ထည့်ပေါ်တဲ့ဘိုင်းကတော့မြန်ဖို့လိုတယ်ပေါ့အဲ့တော့ကျွန်တော်ကကြီးလိုက်တော့လေကမ္ဘာ့ဘဏ်စီရင်ခံစာတို့ဘာတို့မှကြီးလိုက်တော့လေဒါအရင်နှစ်ကဆိုရင်ဒါသတင်းကောင်းပေါ့လေဒါကျွန်တော်တို့60ဆင့်လောက်ခုန်တက်တယ်60ဆင့်လောက်ခုန်တက်ပြီးတဲ့ခါကျတော့ဒီအတိုးတက်ဆုံးနိုင်ငံ20ဆင့်နဲ့မှလည်းကျွန်တော်တို့ပါသွားတယ်ပေါ့နော်တစ်ဖက်မှာကျတော့လေအဲ့ကမ္ဘာ့ဘဏ်စီရင်ခံစာထဲမှာလည်းဘာပါနေသေးလဲဆိုတော့ restrictive business environment ပေါ့ဒီဘက်လောကကိုင်းလာကြက်နေသေးတယ်အဲ့တော့တစ်ဖက်မှာကျတော့လေခုန်တက်သွားရတယ်ဒါတော်တော်လေးကိုမှဒါ60ဆင့်ဆိုတာလွန်ခဲ့တဲ့5-6နှစ်အတွင်းမှာဒါပထမဆုံးပေါ့လေအဲဆိုတော့တစ်ဖက်မှာကျတော့လေကြက်နေသေးတယ်ပေါ့လေကြက်နေသေးတယ်ဆိုတော့ဟိုပြောရရင်တော့ခုနဥရောပနိုင်ငံပြောတဲ့ထဲမှာလည်းပါတယ်ဒီသက်ဆိုင်ရာဟိုဂျိုးနီစနစ်တို့ဘာလို့ကိုမြ мян လေးဖြေလျှော့ပေးဖို့လိုနေသေးတယ်ပေါ့နော်အာဆီယံနိုင်ငံတွေအားလုံးထဲမှာကြည့်လိုက်ရင်လည်းမြန်မာကအောင်နားမှာပဲရောက်နေသေးတယ်အဲ့ doing business မှာကြာအဲ့ကိုနိုင်ငံတွေမှာတော့အရင်ရတဲ့ဆိုင်လွဲလာပြီဒါပေမဲ့တခြားနိုင်ငံတွေရှင်လာအိုလို community နိုင်ငံတက်တောင်ကိုကနေနေသေးတယ်ဆိုတဲ့သဘောပေါ့နော် Brunei လို့တိတိလေးတဲ့တောင်နေနေသေးတယ်ဆိုတဲ့သဘောကလည်းကျွန်တော်တို့ရှိနေပြန်တယ်ရှိတဲ့အခါကျတော့ဟိုဒါဟုသမရာကြီးတို့ဘာလို့ဆိုလဲဒါကဒီ bureaucratic reform ပေါ့လေဒါဒီ bureaucracy ရန်နေရာပြုတ်ရင်ပြောင်းလဲဆိုပြီးတော့သူကတက်လာတာပေါ့နော်အဲ့တော့ဥရောပနိုင်ငံကကျတော့ဒါကျွန်တော်တို့အပြင်မှာလည်းလူအများကြီးသိကြပါတယ်ဒါအခုဒီကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဆိုလဲဒါအများကြီးပြုတ်ပြန်ပြောင်းလဲခဲ့တယ်ပေါ့လေဒါ investment နဲ့ပတ်သက်ရင်လည်း procedure တွေအများကြီးလွယ်သွားအောင်ကျွန်တော်တို့လုပ်ခဲ့တော့ကိုယ်ပိုင်အတွေ့အကြုံရှိနေတယ်ပေါ့ဒီပြုတ်ပြန်ပြောင်းလဲရေးမှာဒီ bureaucratic ရန်နေရာပြုတ်ပြန်ပြောင်းလဲရေးမှာအဲ့တော့ဘယ်လိုများလုပ်ခဲ့လဲဘယ်လိုကြော်ခဲ့လဲပေါ့နော်ဟုတ်အဓိကတော့ကျွန်တော်တို့ကဒီ bureaucracy ရန်နေရာမှာတကယ်မောင်းနေနေတာတော့နိုင်ငံဝန်ထမ်းတွေပေါ့နော်နိုင်ငံဝန်ထမ်းတွေနိုင်ငံဝန်ထမ်းတွေကဟိုအမိန်ပေးလို့ခိုင်းလို့တာဝန်ပေးလို့ဒီ reform ကိုလုပ်တာတဲ့ဆိုင်သူတို့ကိုယ်တိုင်ဒီ reform process တဲ့မှာစေရောကိုပါဟိုပါလာဖို့သူတို့က motivated ဖြစ်နေဖို့အင်္ဂလိပ်လိုဆိုတော့ ownership ပေါ့ owner တမ်းမှတ်ပါတယ်အဲ့ဒါဒါကကျွန်တော်တို့ကသူတို့ကိုယ်တိုင်ဖြစ်လာမှကျွန်တော်တို့ကဒီခုနပြောတဲ့ reform ကဟိုထိရောက်မှုရှိတယ်လို့ကျွန်တော်နေတယ်ဟုတ်ကဲ့အဲ့လိုမြင်ပါတယ်အဲ့တော့ကျွန်တော်ဒီစပြီးတာဝန်ယူတဲ့2012ခုနှစ်ပေါ့နော်ကျွန်တော်ကရေခင်လုံးကစီဝါရေးနဲ့ကုသဆောင်ဝေကူညီဌာနပါပေါ့ကျွန်တော်ကအဲ့ဒါနေကျွန်တော်ဒီရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီညွှန်ကြားမှုဆရာနာအများကြီးတော့ဒိုက်ကာပေါ့ဒိုက်ကာညွှန်ကျွန်တော်2012ခုနှစ်မှာစပြောင်းတယ်2012မှာကျွန်တော်ညွှန်ကြားမှုချုပ်အနေနဲ့ကျွန်တော်တာဝန်ဟိုတိုးမြင့်ရာထူးတိုးမြင့်ခံခြင်းခံရတယ်ပေါ့အဲ့တော့အဲ့ချိန်မှာလေလူကြီးတွေကမိထာနာကောင်းအောင်လို့နော်ကောင်းအောင်လို့ဆိုတဲ့ပုံမှာကျွန်တော်နံပါတ်1စလုပ်တာတော့ကျွန်တော်အပြင်ဟာတွေအပြောင်းလဲစမလုပ်ဘူးကိုယ်ဝန်ထမ်းတွေကိုစပြီးတော့ပေါ့နော်ဝန်ထမ်းတွေမှာနံပါတ်1ကဘာအခက်အခဲပေါ်နေသလဲဘာလိုအပ်ချက်ရှိနေသလဲနော်အဲ့တော့ဒါတွေကိုကျွန်တော်ဘယ်လိုကြော်လွှားရမလဲတော့ဘာလို့ဆိုတော့လူကြီးတွေက reform လုပ်ပါလို့ခိုင်းပြီဆိုတဲ့ချိန်မှာဒီဝန်ထမ်းတွေမပါဘဲနဲ့ကျွန်တော်လို့လို့ဟိုမရဘူးပေါ့เนาะအဲ့မှာကျွန်တော်စပြီးတော့ဒီဝန်ထမ်းတွေနဲ့ပတ်သက်တဲ့ကျွန်တော်ဗာလဲဆိုတော့ mindset change ပေါ့เนาะသူတို့ကိုရီးယားသူတို့ရဲ့ဒီ business community ပေါ့လေစီးပွားရေးနယ်ပယ်ပုံစံတွေနဲ့ကျွန်တော်ဌာနနဲ့အများဆက်ဆံနေဖြစ်ကြတော့မလို့ကိုယ်ဌာနဝန်ထမ်းတွေကဒီစီးပွားရေးအတိုက်ပွန်းကပုံစံတွေနဲ့ထိတွေ့ဆက်ဆံတဲ့အခါမှာထားရှိရမယ့်စိတ်လက်ရေးရပိုင်းကိုစပြီးတော့ပြင်ရတာပေါ့เนาะဒါကိုကျွန်တော်စလုပ်ပါတယ်အဲ့တော့ကျွန်တော်ကဗာလုပ်လဲဆိုတော့ဝန်ထမ်းတွေဆိုတာကသူကဆရာကြီးတွေမဟုတ်ဘူးပေါ့เนาะသူကဘူပါကောင်မလဲလုတ်ပိုင်ခွင့်ရှိတဲ့ပုံကိုယ်တွေတို့ကဒီစီဝါရေးကဏ္ဍမှာရှိတဲ့ဒီနယ်ပယ်အသင်းကြီးရလူတွေအလုံးကိုအတူတူကလက်တွဲလှုပ်ဆောင်နေတဲ့သူတွေဖြစ်ရမယ်ဟုတ်နော်ကျွန်တော်ဒါလေးဒီကစပြီးကျွန်တော်တို့ကလုပ်ပါတယ်အဲ့တော့အဓိကတော့ပြုံပြောမှန်ဆိုတော့ဝန်ထမ်းတွေကဒီ mindset change ပေါ့နော်ဒီစဉ်းစားပုံစဉ်းစားနည်းလုပ်လုပ်နည်းစိတ်ဓာတ်ရေးရပိုင်းပြုံပြောင်းလဲမှုနောက်နံပါတ်2ကတော့ဝန်ထမ်းတွေရဲ့ capacity ပေါ့နော်ဝန်ထမ်းတွေလုတ်ရည်ကံရေးပိုတိုးတက်လာအောင်ဟုတ်ကျွန်တော်တော်လေးလုတ်ခဲ့ပါတယ်ဌာနနဲ့တင်တဲ့ပုံနဲ့ဝန်ထမ်းတွေကိုနိုင်ငံခြားလွတ်တယ်ကျွန်တော်တို့ကဒီပညာသင်တွေလွတ်တယ်ဒီကပိုင်းသူတို့ပြန်လာတဲ့ကတိတဲ့ပုံကောင်းတဲ့အသိအမြင်နဲ့အတွေ့အကြုံတွေရလာမယ်ပေါ့နော်ဒါလေးကျွန်တော်တို့ဌာနနဲ့တင်တဲ့ပေးတယ်ဒါမျိုးလေးလည်းကျွန်တော်လုတ်ပေးတယ်အဲ့တော့ဒါကတော့အခုဝန်ထမ်းတွေပြုဝင်ပြောင်းလဲတာနောက်ဒုတိယကျွန်တော်လုတ်ခဲ့တာတော့ကျွန်တော်တို့တိုင်းပြည်မှာရှိနေတဲ့ဥပဒေစီးပွားရေးနဲ့ပတ်သက်တဲ့ဥပဒေကျွန်တော်ဌာနဆိုရင်ရင်းနှီးမြှုပ်နှံမှုဥပဒေပေါ့ကျွန်တော်ညွှန်ကြားစပြေကသာဥပဒေကနံပါတ်1ကဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုဥပဒေရှိတယ်မြန်မာနိုင်ငံသားများရင်းနှီးမြှုပ်နှံမှုဥပဒေရှိတယ်သူစီဝိုင်းဆုံးဥပဒေရှိတယ်ကုမ္ပဏီဥပဒေရှိတယ်အဒီဥပဒေ၄ခုနဲ့ကျွန်တော်ဌာနကနောက်နောက်ကုမ္ပဏီဥပဒေမှာနှစ်ခုရှိတယ်ကုမ္ပဏီ1914ကုမ္ပဏီဥပဒေ1950အထူးကုမ္ပဏီဥပဒေဆိုတာရှိသေးတယ်အဲ့တော့ဒီဥပဒေကိုပြန်သုံးသပ်ပြီးတော့မှဒီဥပဒေထဲမှာဒီစီဝိုင်းလုပ်ငန်းတွေအတွက်ကိုအဓိကကအဟံတားဖြစ်နေတဲ့စီဝိုင်းလက်ရှိဖြစ်နေတဲ့အပြင်မှာဖြစ်နေတဲ့အခြေအနေနဲ့တာအစားတာမှဖြစ်တဲ့ဟာတွေအလုံးကိုပြင်ဆင်ဖို့ပေါ့ဟုတ်ကဲ့ဒါတော့အစိုးရလည်းကျွန်တော်တို့တာဝန်ပေးတယ်ဒီဥပဒေတွေလေ့လာပါပြင်သစ်တာကိုရဲတင်းတင်းပြင်ပါဆိုရမျိုးပေါ့နော်ဒါကကျွန်တော်တို့အဲ့တော့2000နဲ့ကျွန်တော်12ခုနှစ်မှာကျွန်တော်အေးနိုင်ငံသားချင်းနေမှုနဲ့ဥပဒေကိုပြင်နိုင်တယ်2013ကျတော့လွှတ်တော်ကမြန်မာနိုင်ငံသားချင်းနေမှုနဲ့ဥပဒေကိုပြင်ပေးလိုက်တယ်2014မှာကျွန်တော်အထူးစီးပွားရေးဆောင်ဥပဒေကိုပြင်တယ်ပေါ့နော်ဒီဘက်ဆက်လာပြီးတော့ဒီလက်ရှိအစိုးရကာလပြောင်းလာတဲ့အခါမှာကျွန်တော်တို့ကမြန်မာနိုင်ငံသားချင်းနေမှုနဲ့ဥပဒေနဲ့ကျွန်တော်တို့ကနိုင်ငံသားချင်းနေမှုနဲ့ဥပဒေကိုပေါင်းလိုက်ပြီးတော့မှမြန်မာနိုင်ငံချင်းနေမှုနဲ့ဥပဒေဆိုမှပူကောင်းအောင်လုပ်တယ်
ကုမ္ပဏီဥပဒေပြန်ပြင်တယ်အဲ့တော့ဒုတိယပိုင်းကတော့ဒီဌာနအကျင့်သုံးနေတဲ့ဥပဒေတွေနည်းဥပဒေတွေစီမင်းစည်းကမ်းတွေမှာစီးပွားရေးလုပ်ငန်းလုပ်ကိုင်တဲ့သူတွေပေါ့เนาะကျွန်တော်တို့ကဟိုဖြစ်ပေါ်နိုင်တဲ့ဖြစ်ပေါ်နေတဲ့အခက်အခဲတွေအကျန်တဲ့တွေကိုကျွန်တော်တို့ကဖယ်ထုတ်ပြီးတော့မှလောကကံကပိုလွယ်အောင်ရှင်းအောင်ပေါ့ဒါကကျွန်တော်ဒုတိယလုပ်ခဲ့တဲ့လုပ်ငန်းစဉ်ပေါ့တတိယတော့ကျွန်တော်နည်းပညာသုံးတာပေါ့เนาะနည်းပညာသုံးတာဆိုတာဒါအကောင်ဆုံးဥပမာပေးမယ်ဆိုရင်တော့ဒီ Micro ပေါ့မြန်မာ Companies Online ပေါ့နည်းပညာမဟုတ်ဆိုတော့လူတွေကဟိုယုံကနာသွားပြီးလောက်ပါရတဲ့ဆိုင်ရင်ကျွန်တော်တို့ကမိမိအိမ်ကမိမိယုံငန်းနေလို့ရတဲ့ကူကုမ္ပဏီမှတ်ပုံဒီမှာနိုင်ငံနေလို့လို့ရကိုလည်းလို့လို့မရနိုင်ဘူးလားပေါ့เนาะဒါကိုစဉ်းစားပြီးတော့မှနည်းပညာသုံးတဲ့လုပ်ငန်းတွေလုပ်ခဲ့တော့ဒီလိုလုပ်ငန်းစဉ်လေးတွေကျွန်တော်တို့ကဟိုဖြတ်သန်းခဲ့တာပါဖြတ်သန်းတော့ဒီကာလအတွင်းမှာပေါ့เนาะခုနှစ်တာကာလတော့အတိုင်းအတာတစ်ခုကြီးကျွန်တော်တို့ကဟိုကောင်းအောင်ပေါ့เนาะတိုင်းပြည်အတွက်စီးပွားရေးလုပ်ငန်းရှင်တွေအတွက်စီးပွားရေး level တစ်ခုလုံးအတွက်ပေါ့เนาะကောင်းအောင်လုပ်ခဲ့တာတဲ့ဒါလေးကကျွန်တော်ရဖြတ်သန်းခဲ့တဲ့အထွေကြုံပေါ့တစ်ဖက်ကလည်း doing business ခုနကိုဇေသူပြောတာနဲ့ပတ်သက်ပြီးတော့ပြန်ဆက်ဆက်ပြီးပြောရရင် doing business ကလည်းကျွန်တော်တို့ဒီပြီးခဲ့တဲ့2020 report မှာကျွန်တော်တို့က6ဆင့်လောက်တက်သွားတယ်ပေါ့เนาะကျွန်တော်တို့က181ဖြစ်ရတယ်165လောက်ဒီဖြစ်သွားတယ်တပတ်ကလည်းကိုစီရသူပြောပြန်ကောက်လိုက်လို့ရှင်အဲတက်တယ်လည်းပြောတယ်တပတ်မှလည်းခက်နေရဆိုတာလည်းရှိသေးတယ်ဆိုတာမျိုးလည်းဟိုပါသေးတယ်ပေါ့နော်အဲတော့တက်တာရဲ့ခက်တာရဲ့ပေါင်းလိုက်တော့တကယ်တော့ Doing Business 2020 report ကိုပြန်ကြည့်လိုက်ရင်ကျွန်တော်နေပဲ5ခုတက်တယ်နေပဲ5ခုတက်တယ်ဆိုတာဗာလဲဆိုတော့ကျွန်တော်စီးပွားရေးလုပ်ငန်းတခုစတင်ခြင်းပေါ့ကုမ္ပဏီမှတ်ဖို့တင်တဲ့လုပ်ငန်းတွေတက်သွားတယ် Construction ပါမေးပေါ့ဆောက်လုပ်ရေးလုပ်ငန်းလုပ်တဲ့ဟာဒီ Construction ကျွန်တော်တို့ကစီးပွားရေးလုပ်ငန်းတခုစတင်ခြင်းဆိုရင် 2019 report မှာကကျွန်တော်တို့ကအဆင့်ကျွန်တော်တို့က152အဲ2020 report ကြတော့အဆင့်90ရောက်လာတယ်90ဆိုတော့ကျွန်တော်82ဆင့်တော့ခုန်တက်သွားတယ်ပေါ့နော်ခုန်တက်ပါပေါ့ဟုတ်ခုန်တက်သွားခုန်တက်သွားတော့ကျွန်တော်တို့ကအဲဒီ CY လုပ်ငန်းတခုစတင်ခြင်းမှာအာဆီယံမှာနံပါတ်4ဆင့်ကိုရောက်သွားတယ်ကျွန်တော်တို့ထစ်ဆုံးကတော့စင်ကာပူပေါ့ဟုတ်ကဲ့စင်ကာပူဘရူနိုင်းပေါ့ဘရူနိုင်းပြီးရင်ထိုင်းထိုင်းပြီးရင်မြန်မာအဆင့်4မှာရှိတယ်ပေါ့နော်ဒါကျွန်တော်နိုင်ငံတွေအားလုံးတွေကိုကျွန်တော်တို့ကချစ်ကိုခုန်တက်သွားနိုင်တယ်လားတူပဲ construction permit နဲ့ပတ်သက်တဲ့ဆော့လွေးလုပ်ငန်းနဲ့ပတ်သက်တဲ့ဒီ permit ရရှိကိစ္စလည်း70လောက်ခုန်တက်တယ်နောက်ကျွန်တော်တို့ကဒီအ ਨੇ စုရင်းနှီးညွှန်းနှံသူတွေကိုကာကွယ်ပေးတဲ့ကိစ္စဒါဆိုလဲကျွန်တော်တို့ကဟို5ဆင်းလောက်ခုန်တက်တယ်စသဖြင့်ပေါ့လေကျွန်တော်တို့ကသူကဒီကမ္ဘာပံကအကဲဖြတ်တာနေပယ်10ခုရှိတယ်နေပယ်10ခုမှာတည်သနာတက်သွားတာကကျွန်တော်ခုနပြောခဲ့တဲ့စီးပွားရေးလုပ်ငန်းတခုစတင်ခြင်းကုမ္ပဏီထောင်ခြင်းနဲ့ပတ်သက်တဲ့လုပ်ငန်းကအဆင့်80နဲ့20လောက်ခုန်တက်တယ်နောက်ဒီဆော့လွေးပါမင်းနဲ့ပတ်သက်တာအဆင့်20လောက်ခုန်တက်တယ်ကျွန်တော်တွေလည်း40 5ဆင့်တက်သွားတာပေါ့အဲ့တော့10နေပယ်10ခုမှာ5ခုပါတက်တယ်နောက်တစ်ခုက3ခုပါတန့်နေတယ်ဘာမှတိုးတက်မှုမရှိဘူးနှစ်ခုမှကြာကြာတော့ဒါမှမဟုတ်ကျွန်တော်တို့ကခြုံလိုက်တဲ့ခါမှာကျွန်တော်တို့ကဒီအားလုံးဒီ level 10ခုလုံးခြုံပြီးတော့မှအခက်ပြတ်တဲ့ခါမှာမြန်မာပြည်က181ကနေ165ရောက်သွားတယ်ဆိုတာကကဏ္ဍ10ခုလုံးတက်သွားတာတော့မဟုတ်ဘူးတက်တဲ့ဟာတက်ပြီးမတက်တာလည်းမတက်သေးဘူးကြာသွားလည်းရှိသေးတယ်ဒါမှမဟုတ်ခုနပြောတဲ့တက်တယ်ခက်တယ်ဆိုတာကအဲဟိုဘောနော်လွယ်တာလွယ်သွားတယ်မလွယ်တာမလွယ်သေးဘူးပေါ့ဒီလိုဖြစ်ပြီးတော့ကျွန်တော်တို့ကဟိုဟိုကျွန်တော်ကွာပိုင် report ထဲမှာပေါ့နော်ဒီ restriction တွေဘာတွေဆိုတာသူပါလာတယ်လို့ကျွန်တော်နေနေဟိုပြောလို့ပါလဲဟုတ်ကဲ့ကျွန်တော်ခုနကဒါပြုပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးပြောလာတာပေါ့လေပြောလာရင်းနဲ့ပြုပြင်ပြောင်းလဲရေးမှာလည်းဟိုခုနကဒီရင်းနှီးမြှုပ်နှံမှု strategy တဲ့ဒါပြောသွားတယ်ပေါ့နော်ဥအောင်နိုင်ဥကအဲ့တော့အခုရခိုင်ကိစ္စကြောင့်လဲဒါပြောရရင်ရင်းနှီးမြှုပ်နှံမှုကအ ਨੇ ဆုံးတော့ဟိုရင်းနှီးမြှုပ်နှံတဲ့လူတွေကစောင့်ကြည့်လာကြတယ်ပေါ့နော်ကျွန်တော်တို့ကြားတာတော့ဒီအနောက်နိုင်ငံတွေပေါ့လေ American ပြည်တော်စုတို့နောက်ပြီးတဲ့ကကြဥရောပနိုင်ငံတွေပေါ့သူတို့တွေကရင်းနှီးမြှုပ်နှံတဲ့လူတွေကနည်းနည်းလေးစွန့်ရင်လာတယ်လို့ပြောတယ်ပေါ့နော်ဆိုတော့အဲ့ခါကျတော့သူတို့ဘက်ကယော့သွားရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဟုတ်ကဲ့ဟိုကျွန်တော်ကပထမပြောချင်တာတော့ဒီအနောက်နိုင်ငံတွေရဲ့စိုးရိမ်မှုပေါ့နော်သူပြင်းဒီရခိုင်ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာဖြစ်တာလဲဆိုတော့အနောက်နိုင်ငံတွေကနေရလာမဲ့ကုမ္ပဏီကြီးတွေပေါ့ကျွန်တော်ခုနပြောတဲ့ multinational enterprise တွေကိုကျွန်တော်သိမြုံမှန်းလို့မရတော့ဘူးနော်ဘာလို့သူတို့မှလည်းသူတို့ risk တွေသူတို့ရှိတယ်ဟုတ်ကဲ့ investment လာလို့ချင်းတောင်မှကျန်တဲ့ human right တို့ဘောင်းနဲ့ဆက်ဆက်လာရင်သူတို့ reputation ကိုသူတို့ထိမှာစိတ်ပူတယ်ပေါ့နော်စိတ်ပူတော့ကျွန်တော်တို့ကသူတို့လာခြင်းတော့ညာလည်းပဲသူလာလို့မရဖြစ်တယ်အဲဒါကြောင့်မလို့ကျွန်တော်တို့ကသူတို့သိ expect လုပ်လို့မျှော်မှန်းလို့မရတော့ဘူးသို့တိုလည်းပဲအနောက်ကရင်းနှီးမြှုပ်နှံသူရက်သွားလို့ဆိုတော့လည်းရက်တော့လည်းမရက်ပါဘူးဘလို့လာနေဆိုသူတို့အထူးဖြစ်တော့ဒီ SME တွေပေါ့နော်နောက်ဘက်က SME တွေကစင်ကာပူသွားပြီးတော့မှ incorporate လုပ်ပြီးတော့မှစင်ကာပူနိုင်ငံရဲ့ငါတဆင့်ပေါ့မြန်မာပြည်ထဲကိုလာတာမျိုးကတော့ရှိနေသေးပဲပေါ့အဲဒါကြောင့်ကျွန်တော်တို့ကြည့်လိုက်ရင်စင်ကာပူကလာတဲ့ရင်းနှီးမြှုပ်နှံသူကတော်တော်များပါတယ်စင်ကာပူကကျွန်တော်တို့မနေ့က2019 January ကစပြီးတော့စင်ကာပူတရုတ်ကိုကျော်တက်သွားတယ်ကျော်တက်သွားတဲ့အကြောင်းရင်းကတကယ်တော့စင်ကာပူနိုင်ငံသားတွေလာလို့ကြလို့တက်သွားတာမျိုးတော့မဟုတ်ဘူးပေါ့เนาะစင်ကာပူကိုဝင်လာပြီးတော့မှစင်ကာပူတစ်ဆင့်မြန်မာပြည်ကိုကျွန်တော်တို့ကဝင်လာတဲ့အနောက်ကရင်းနှီးမြှုပ်နှံမှုလည်းရှိနေပါသေးတယ်။ဒါမှမဟုတ်စင်ကာပူကလွန်ခဲ့တဲ့လအနေငယ်လောက်က promotion လုပ်တဲ့စင်ကာပူက gateway တော့မြန်မာဆိုပြီးတော့မြန်မာပြည်ရဲ့ဝင်ပါပါသူကတောင်းပန်တော့ဆိုတော့နိုင်ငံသားတော်တော်များများက
ချို့ကျွန်တော်တို့ကဥပမာဂျပန်နိုင်ငံကယင်းနှမြုံနံသူတွေတော်တော်မှမဟောင်ကောင်ကလူတွေတော်မှဒိုင်လာလို့ရတာမလားဘူးစင်ကာပူဆင်သွားတာမျိုးလေးဒါမျိုးလေးရှိကြတယ်ပေါ့နော်ရှိကြတယ်ဒါကတော့ကျွန်တော်တို့ကဒီအနောက်နဲ့ပတ်သက်တဲ့ဟိုအခြေအနေလေးပေါ့အဲ့တော့အနောက်နဲ့ပတ်သက်ပြီးကျွန်တော်တို့သိပြီးတော့အာဂိုတကြီးပေါ့ကျွန်တော်တို့ညှော်မှန်းလို့မရတဲ့အနေအထားမျိုးမှာကျွန်တော်တို့ရဲ့ဒီ strategy ကတော့ကျွန်တော်တို့ကအရှိဘကယင်းနှမြုံနံမှုတွေကိုကျွန်တော်ပို့ပြီးတော့ဖိတ်ခေါ်ဖို့ပေါ့เนาะအဲ့ဒီမှာကျွန်တော်တို့ရဲ့ဒီအဓိကပြစ်မှတ်ထားတဲ့နိုင်ငံတွေကဟိုဂျပန်တို့နောက်တစ်ခုကကျွန်တော်တို့ကကိုရီးယားနောက်ဟောင်ကောင်နောက်ကျွန်တော်တို့ကတရုတ်ပေါ့เนาะဒီလိုနိုင်ငံနောက်အာဆီယံနိုင်ငံတွေပေါ့เนาะဒီຢာတွေကိုကျွန်တော်တို့ကအရှိအာရှမှာရှိတဲ့နိုင်ငံတွေကိုအာဆီယံနဲ့အရှိအာရှနိုင်ငံတွေကျွန်တော်တို့ရဲ့ဒါပြစ်မှတ်ဒီနိုင်ငံတွေနဲ့ကျွန်တော်တို့ကဟိုသတ်မှတ်ထားပါတယ်သတ်မှတ်ပြီးတော့မှကျွန်တော်တို့ကမောင်ဂျပန်ဆိုလဲကျွန်တော်တို့အစိုးရချင်းဆက်ဆံမှုပါတော်တော်လေးအကောင်နေအကောင်နေနောက်တစ်ခုကသူဂျပန်နေရာလိုက်မြန်မာပြည်မှာလာပြီးတော့ဥမာတီလိုပါဆိုတာအကောင်ဆုံးဥမာပေါ့နော်တီလိုမှာသူဂျပန်နေလာလို့တာမျိုးတွေအလားတူပဲခြားကိစ္စတွေမှာလည်းဒီဂျပန်နိုင်ငံသားယင်းနှမြုံနံသူတွေစိတ်ဝင်စားမှုပေါ့တော်လေးကျွန်တော်တို့ကရှိနေသေးတယ်ဟုတ်ဂျပန်ရှိ story chain ကလည်းဂျပန်နဲ့ပတ်သက်လို့ပါနော်တော်တော်အဲ့မှာကျွန်တော်တို့ကဂျပန်နဲ့ပတ်သက်ပြီးကျွန်တော်ကအကောင်ဆုံးဥမာပေးချင်တာ Toyota ဆိုမနစ်ကအဝင်လာတယ်ပေါ့နော်ဝင်လာတာ Toyota ဆိုရင်ဒါရခိုင်နဲ့ပတ်သက်ပြီးတော့ဘလောက်ပဲကျွန်တော်တို့ကစိန်ခေါ်မှုတွေရှိပြီမဲ့လေဒါကျွန်တော်တို့ပုံမှန်ယုံကြည်မှုရှိတယ်ထို့ဒါ brand လည်းကြီးတယ် brand ကြီးတာမျိုးအဲ့တော့ဒါကကျွန်တော်တို့ကအကောင်ဆုံးတော့ဂျပန်ရဲ့ယင်းနှမြုံနံမှုကျွန်တော်မျှော်မှာနောက်ကိုရီးယားလည်းကျွန်တော်တို့ကနှစ်နိုင်ငံဆက်ဆံရေးကတော်လေးကောင်းနေတယ်နောက်ကိုရီးယားရဲ့ဒီ policy ကိုဒါဒီနိုင်ငံအစိုးရရဲ့ policy ကိုကသူတို့နိုင်ငံစီးပွားရေးမှာ go south ပေါ့နော်တောင်ဘက်ကိုသွားကြပါဆိုပြီးတော့မှသူမျှော်မှာကသူကမြန်မာနိုင်ငံကကျွန်တော်ကသူတို့ပြစ်မှတ်ထားတယ်လို့သူတို့ပြစ်မှတ်ထားမှလည်းကျွန်တော်တို့ပါတယ်ပေါ့နော်အဲ့တော့ကိုရီးယားတမနာလည်းမြန်မာပြည်လာသွားတယ်ကိုပြစ်သူပြစ်ပေါ့ဒါပေါ့အဲ့တော့နိုင်ငံဆက်ဆံရေးကလည်းတော်လေးကောင်းတယ်တမနာကိုတိုင်ကိုတိုင်ပြည်လာသွားတယ်လာသွားပြီးတော့မှကျွန်တော်တို့ဒါကျွန်တော်တို့ဒီ project ချို့လဲကျွန်တော်တို့ကနိုင်ငံသဘောတူတယ်စသဖြင့်ပေါ့အဲ့တော့ကိုရီးယား investor တွေတော်တော်များများကလည်းလက်ရှိကျွန်တော်တို့တိုင်ပြည်မှာတော်တော်လေးကိုဟိုအုံနေချင်းတယ်ပေါ့နော်လာကြဖို့ပြင်ဆင်နေတယ်ဝင်လဲဝင်နေတယ်ပေါ့ဒါကိုရီးယားပေါ့တရုတ်ကတော့ကျွန်တော်တို့ရဲ့ဒါကတော့ဟိုပါကောင်းမလဲဟိုမျိုးဖလာယင်းနှမြုံနံသူပေါ့နော်ဆို traditional investor ပေါ့ဟိုရှေးနေပေါင်းများစွာတိုင်းပြည်ရာစိန်ခေါ်မှုတွေကန့်သတ်မှုတွေအများကြီးရှိတဲ့အချိန်ကလေးကိုကတရုတ်ကတော့ချက်ဝင်လာခဲ့တာဆိုတော့တရုတ်နိုင်ငံရဲ့ယင်းနှမြုံနံကလည်းအားကောင်းနေစေပေါ့လက်ရှိအနေအထားမှာဆိုလဲဒါစင်ကာပူပြီးရင်ဒုတိယအများဆုံးကတရုတ်ပဲပေါ့နော်တစ်ဖက်ကလည်းအခုဒီနေ့ဆိုလဲဒါမကြာခင်ကတရုတ်သမ္မတကြီးလာခဲ့တဲ့ infrastructure နဲ့ပတ်သက်တဲ့ project တွေအများကြီးကျွန်တော်တို့ကမနေရတဲ့လားမနေရတော့ကျွန်တော်တို့ကလက်မှတ်တွေထိုးကြတယ်ပြူကြတယ်ဒါတွေရှိတယ်နောက်တစ်ခါကျွန်တော်တို့ဒီ Belarus initiative ပေါ့နော်ဒီ Belarus initiative အောက်ထဲမှာကျွန်တော်တို့ကတရုတ်မြန်မာစီးပွားရေးစင်းညံဆိုတာကြီးကဆက်ပြီးအကောင့်တွေပုံဖို့ရှိတယ်ဒါကြီးကလည်း infrastructure ကျွန်တော်တို့ကနဲ့ပတ်သက်တဲ့ဟို project ဆိုတော့ဒါတန်းထောင်ပေါင်းများစွာရင်းနှီးမြှုပ်နှံလုပ်ငန်းမျိုးတွေပေါ့နော်ဒါမျိုးတွေကျွန်တော်တို့ကဝင်လာမယ်နောက်ကတရုတ်နိုင်ငံရဲ့ SME တွေကလည်းကျွန်တော်တို့ကဆက်ပြီးဝင်နေတဲ့ဒါကကျွန်တော်တို့ကတရုတ်ကတော့အဓိကတော့သူအားကောင်းတာတော့နိုင်ငံမယ်စီးပွားရေးလုပ်ငန်းတွေအားကောင်းတယ်ပေါ့ဒါပေမဲ့လည်းနိုင်ငံစီးပွားရေးလုပ်ငန်းတွေအားကောင်းတယ်လို့တရုတ်ရဲ့ဒီအသေးစားတစားစီးပွားရေးလုပ်ငန်းတွေလည်းနေပဲအသီးသီးမှာကျွန်တော်တို့ကဝင်လာတာရှိတယ်။ဟောင်ကောင်ကလက်ရှိကတည်းကပါကျွန်တော်မြန်မာနိုင်ငံမှာသုံးထအများဆုံးယင်းနှမြုံနံနဲ့တော့ကျွန်တော်တို့ကဒီနိုင်ငံတစ်ခုတရုတ်ပြည်ရဲ့နိုင်ငံခွဲပေါ့နော်တစ်ခုဖြစ်တယ်။လက်ရှိလေဟောင်ကောင်မှာကျွန်တော်တို့ကဗာပြောပြောဟောင်ကောင်ကကျွန်တော်တိုင်းပြည်မှာဆက်ပြီးတော့ကဏ္ဍမျိုးစုံမှာပေါ့နော်ဟောင်ကောင်ကဝင်နေစေဖြစ်တယ်ပေါ့နော်။အဲ့တော့ဒါကကျွန်တော်တို့ကအဓိကကျွန်တော်တို့ရဲ့ရေဒါထဲမှာရှိနေတဲ့နိုင်ငံကြီးလေးခုပေါ့နော်ပြီးရင်အာဆီယံကတော့ပြောစမ်းလို့ပေါ့အာဆီယံကတော့ခုနစင်ကာပူပါသွားပြီပေါ့နော်ကျွန်တော်တို့ကကြံတဲ့မထိုင်းဆိုရင်ကျွန်တော်တိုင်းပြည်ကိုတို့ကတို့ရဲ့အဓိကဒီအောက်ပေါင်း investment သွားရနိုင်ငံတွေမှာကျွန်တော်မြန်မာနိုင်ငံပါတယ်ပေါ့ထိုင်းကျောင်းနေမှာတော့ဗမာစကားမှတ်ပါတယ်ပြီးတော့ထိုင်းဆိုရင်တို့ရဲ့ strategy ကဒီနိုင်ငံသုံးနိုင်ငံအာဆီယံထဲမှာတို့ကအင်ဒိုနီးရှားဖိလစ်ပင်းမြန်မာဆိုတော့ဒီသုံးနိုင်ငံမှာမြန်မာနိုင်ငံအဓိကမြန်မာနိုင်ငံပူအားသာတာရင်းကြီးမှုချင်းလည်းတူတယ်ကိုယ်ကိုရပါသားချင်းလည်းတူတယ်။နောက်လူတယောက်နဲ့တယောက်ဇေယျကလည်းတူတယ်။တော့သွားတာ။ထိုင်းစေုံနေမှာလည်းဗမာတွေကသွားလို့လို့နေတယ်။ဗမာလူသားနဲ့သူဆက်ဆံရင်းနေရရှိပြီးသား။အဲ့တော့ထိုင်းကလည်းကျွန်တော်တို့လာမှာဆိုတော့အဲ့တော့ကျွန်တော်တို့ခြုံပြောလို့ရှိရင်တော့အနောက်ကယင်းနှမြုံနံမှုတွေကျွန်တော်တို့ကထင်သလိုဝင်မလာတော့ညာလဲပဲကျွန်တော်တို့ခုနပြောတဲ့အရှိဘက်ကယင်းနှမြုံနံသူတွေပေါ့နော်။ဒါတွေကတော့ကျွန်တော်တိုင်းပြည်မှာကျော့သွားပွဲမရှိဘူးပေါ့ဆက်ပြီးတိုးလာဖို့ပဲရှိတယ်လို့ကျွန်တော်နေတဲ့လူလေးသုံးသပ်ပြောခြင်းပါလေဟုတ်အဲ့တော့ဟိုခုနတရုတ်နဲ့ဟောင်ကောင်ပေါ့လေဟောင်ကောင်ကလည်းစရုပ်ထားမြောက်တရုတ်ကလည်းဒါနံပါတ်1ပေါ့လေဆိုတော့တရုတ်နဲ့ဟောင်ကောင်ကလည်းတနိုင်ငံနဲ့လို့ပြောလို့လည်းရတယ်ပေါ့ဆိုတော့ခုဟောင်ကောင်မှာခုဒါမတိမငြိမ်ဖြစ်နေတယ်ဆိုတော့အဲ့ဒါကတော့ဒီမြန်မာနိုင်ငံမှာဟောင်ကောင်ရဲ့ယင်းနှမြုံနံမှုထိခိုက်နိုင်လားပေါ့ကျွန်တော်မြန်မာတော့မထိခိုက်ပိုတော့ကောင်းမယ်လို့ပိုကောင်းတယ်ဘာလို့မမြင်လဲဆိုတော့ဟောင်ကောင်ကဟိုယင်းနှမြုံနံသူတွေကအစတည်းကသူတို့မှာ Greater Bay Area ဆိုတဲ့ဟိုဟိုသူတို့မှာဗီဝါမြောက်သူတို့ရဲ့စီမံကိန်းကြီးရှိတယ်ပေါ့နော်ဒါအဲ့လိုစီမံကိန်းကြီးကတချို့တရုတ်နိုင်ငံထဲမှာရှိတဲ့ဟောင်ကောင်နိုင်ငံသားတွေကအဓိကပါလဲဆိုတော့ဟောင်ကောင်ထဲမှာရှိတဲ့ investment အဓိကမှု
သူတို့အဓိကလုပ်တဲ့ဟာကဟာ investment တွေကတရုတ်နိုင်ငံမှာရှိတယ်ဆိုတော့ဟောင်ကောင်နိုင်ငံသားတွေအခုစဉ်းစားတာကတရုတ်နိုင်ငံထဲမှာရှိနေသူတို့ရဲ့ investment တွေကိုမြန်မာနိုင်ငံကိုရွှေ့ဖို့ဒါစဉ်းစားတာရှိတယ်နောက်ချက်ကဟောင်ကောင်နိုင်ငံထဲမှာလုပ်လို့ရတယ်ကျွန်တော်တို့ဒီ financial service လုပ်ငန်းမျိုးတွေအခြား services နဲ့ဆက်သက်တဲ့လုပ်ငန်းတွေကထပ်ပြီး expand လုပ်မယ်ဆိုရင်မြန်မာနိုင်ငံသူတို့တွေကတော့ပါကောမလဲဆိုတော့တကယ် green fee ပေါ့နော်ဘာမှကိုသူတို့မထုတ်ရမထိရသေးတဲ့ဟုတ်ပြိုင်ပွဲလည်းမရှိဘူးရှိတယ်တော့သူတို့ကပုံပြီးအားတန်တယ်ပေါ့အဲ့တော့တော့ business တွေကိုသူကဒီသူဟောင်ကောင်ဒီအထွန်းမှာဒီ political ကုနာပြောတဲ့ stability ကအားနည်းလာတဲ့အခါမှာသူတို့ချားသူတို့ရဲ့ဟိုတော့ဒီပါကောမလဲဆိုတော့အချားရွေးချယ်စာတခုစဉ်းစားတဲ့အပိုင်းမျိုးကြတော့ဒါမြန်မာနိုင်ငံမှာသူတို့လက်ငုပ်လက်ရင်းနဲ့ရင်းနှီးမြှုပ်နှံမှုတွေရှိနေတယ်။နောက်မြန်မာနိုင်ငံကလည်းဗာပြောပြောဒီကျွန်တော်တို့နဲ့ဟောင်ကောင်နဲ့ကျွန်တော်တို့ဒီဘက်ကာလာမှာပူပြီးဆက်ဆံရေးထိတွေ့မှုကပူပြီးအားကောင်းလာတယ်။နောက်တစ်ခုကဒီမြန်မာနိုင်ငံမှာဆိုအကောင့်အုပ်မှာမနေ့ကဆိုမြန်မာနိုင်ငံမှာဟောင်ကောင်မြန်မာကုမ္ပဏီများအတင်းဆိုတာထောင်လိုက်ပြီးတော့မြန်မာပြည်မှာဒါလုပ်တဲ့ဒီလုပ်နေတဲ့ဒီဟောင်ကောင်စီးပွားရေးလုပ်ငန်းရှင်တွေကဒီလက်ပို့ပြီးတော့ဟိုပေါ့နော်စုစုစည်းစည်းနဲ့မြန်မာနိုင်ငံတွေကိုရင်းနှီးမြှုပ်နှံမှုတွေမြန်မာဆက်စားဝင်လာလို့ရအောင်သူတို့ကစိုးရတဲ့နည်းနည်းကကလုပ်နေတာလေးရှိတယ်။ဆိုတော့ဟောင်ကောင်ကလည်းဆက်ပြီးတော့သူတိုက်ပြည်တယ်မှာဒီနိုင်ငံရေးရမတည်ငြိမ်မှုရှိနေတဲ့ညလည်းပဲမြန်မာနိုင်ငံကလာတဲ့ဟာရော့မသွားဘူးပေါ့နော်ဒီလိုနေသားလေးတွေတွေ့ရပါတယ်ဟုတ်ကဲ့ဟုတ်တရုတ်ကတော့ကြာတော့အခုတောက်လျှောက်ကျွန်တော်တို့ပြောခဲ့ကြတာပေါ့လေ2017တောက်လျှောက်ကလေးကဒီတရုတ်စီမံကိန်းတွေဆိုရင်သူကဝင်လင်းမြင်သာမှုကျွန်တော်တို့နဲတယ်နောက်ပြီးတဲ့ခါကျရင်သူကဟိုဘက်ကခေါ်လာရင်သူတရုတ်အလုပ်သမားတွေခေါ်လာတော့ဗမာတွေအလုပ်မရဘူးပေါ့လေပြီးတဲ့ခါကျတော့စီမံကိန်းတွေကသူစီးပွားရေးရတစ်ခါလေးကျရင်မကြိုက်ဖဲနဲ့လှုပ်လိုက်တာမျိုးရှိတဲ့ခါကျတော့ကိုကလည်းတွားပြီးတော့ဖက်ဆက်လှုပ်လိုက်ရင်ကိုကသူစီကအကျွေးနဲ့လောက်ရတာဖြစ်တဲ့အတွက်ကိုကျွေးပြနိုင်နေပေါ့နော်ဆိုတော့ debt trap တို့ပါတော့ဒါအကျွေးထောင်ချောက်တို့ပါတော့လည်းကျွန်တော်တို့ပြောကြရတယ်ပေါ့နော်ပြီးတဲ့ခါကျရင်စီမင်းစီကံဘယ်လိုထိမ့်မလဲဆိုတော့သူကပြောရင်တော့ကျွန်တော်ဗမာစကားရှိရင်တော့ဟိုပြောကြတာအစီနယ်ဝင်းဝင်းစားရမှာလဲအစီနယ်ဝင်းဟောဘာလဲစားရမှာလဲတဲနဲ့ချက်ချက်ပေါ့လေပြည့်ရမှာလဲအစီနယ်ဝင်းဝင်းဆိုပြီးတော့အဲ့လိုမျိုးသူကအကောင်းဆုံးတွန်တွဲနေတဲ့ခါကျတော့အဲ့ဒါကိုဒီထိန်းခုတ်တဲ့ခါကျတော့ဘာခက်ခဲနေလဲကျွန်တော်ရင်ဆိုင်ရလဲပေါ့နော်ဟုတ်အဓိကတော့ကျွန်တော်ကဟိုချင်းကလာတော့နှစ်ပိုင်းခွဲပြောချင်တာပေါ့နော်ရခင်တို့နေရာတဲ့တရုတ်ကဒါကျွန်တော်တတ်မလို့အစိုးရလက်ထက်တည်းကမြန်မာပြည်မှာလာခဲ့တယ်ပေါ့အဲ့ချင်းတော့ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံအနေနဲ့ကဒါဆန့်ကျင်နေပေါ့ဒါအလုံးသိပြီးသားဆန့်ကျင်တော့ကျန်တဲ့ရင်းနှီးမြှုပ်နှံဥပမာဂျပန်တော်မှကျွန်တော်ယူလာလို့မလာနိုင်ခဲ့ဘူးပေါ့နော်ဒါမှမဟုတ်ဂျပန်ကအခုကျွန်တော်တို့တိုင်းပြည်မှာကြည့်လိုက်ရင်သူ့ရဲ့ top investor မှာခုနေမှာပါသေးတာဒီတတ်မလို့အစိုးရကလာတစ်လျှောက်လုံးမှာသူတို့လာမလုပ်ခဲ့ကြဘူးပေါ့လို့လို့မရတဲ့အခြေအနေလဲသူတို့မှာရှိခဲ့တာဟုတ်ကဲ့ကနတ်ချစ်တွေအများကြီးရှိခဲ့တယ်အဲ့ချင်းတွေကဒီအဲ့ကာလမှာအစိုးရရဲ့တခုတည်းသောဒီကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုလာမဲ့မျှော်မှန်းနိုင်တဲ့ source ကတိရုပ်ပဲကျွန်တော်တို့ကရှိခဲ့တာအာဆီယံနဲ့တိရုပ်ကျွေးစရာကျွေးစရာမရှိဘူးကျွေးစရာမရှိကျွန်တော်တို့ကမရှိတော့ကြတော့အဲ့တော့တိရုပ်ကလာတဲ့ခါမှာဒီကျွန်တော်တို့ခုနပြောတဲ့မမျှော်လင့်ထားတဲ့ဖြစ်စဉ်တချို့လည်းဖြစ်ခဲ့တာပေါ့နော်အဲ့မှာကျွန်တော်တို့ကဟိုကျွန်တော်တို့ဒီဟာတိရုပ်ရင်းနှီးမြှုပ်နှံမှုတွေလာတဲ့ခါမှာဒီကျွန်တော်မလိုလားတဲ့ဖြစ်စဉ်တွေဖြစ်တယ်ဆိုတဲ့ဒါမျိုးလည်းကျွန်တော်တို့ကရှိခဲ့တာဒါကအရင်ပိုင်းပေါ့ဒီနောက်ပိုင်းမှာဘာဖြစ်လာလဲဆိုတဲ့ခါကျတော့ကျွန်တော်တို့အခုလက်ရှိကိုတရုတ်မြန်မာစီးပွားရေးဈေးညံကိုကျွန်တော်အခြေခံပြောလို့ချင်းခုန debt trap ပေါ့ကျွန်တော်ပြန်ပြောလိုက်ရအောင်ဒါကျွန်တော်ပြောလို့ပြောတာရှိတယ်ဟမ်မဒိုတာကျွန်တော်သေးလက်ကဖြစ်ခဲ့တယ်ဒါကအကောင်းဆုံးကျွန်တော်ဥမာတစ်ခုအနေနဲ့မကြာခဏပြောလို့ပြောတာရှိတယ်ဆိုတော့ဒီရာကိုကျွန်တော်တို့ကကောင်းကောင်းအစိုးရအနေနဲ့ကောင်းကောင်းသတိမှုပါတယ်သတိလက်ထားပါတယ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အခုတရုတ်မြန်မာစီးပွားရေးဈေးညံလို့ကျွန်တော်တို့ကပြန်ပြောလို့ချင်းကျွန်တော်တို့က debt trap မဖြစ်နဲ့ဖြစ်နေတာကြောင်းမရှိဘူးလို့ကျွန်တော်ကသုံးသပ်တယ်ပေါ့နော်ဘာကြောင့်သုံးသပ်လဲဆိုတော့ကျွန်တော်တို့နှစ်ဦးနှစ်ဖက်အစိုးရသဘောတူတာကူကဘလို့တူတာလဲဆိုတော့အစိုးရချင်းပေါက်ဆက်ညှိနှိုင်းလုပ်မယ်ဒါပေမဲ့ဝင်လာတဲ့ရင်းနှီးမြှုပ်နှံမှုတွေ private investment ပေါ့နော်အဲ့တော့ဟိုအဲ့တော့ကျွန်တော်တို့က government cooperation နဲ့ enterprise oriented ဆိုကျွန်တော်တို့ကအလုပ်သွားကြတာဖြစ်တဲ့အတွက်ကြောင့်မလို့ဝင်လာမဲ့ရင်းနှီးမြှုပ်နှံမှုအစိုးရချင်းငွေတွေယူပြီးလုပ်တာမျိုးတွေမဟုတ်ဘူးเนาะကျွန်တော်တို့အစိုးရဒီလုံမဲ့စီမံကိန်းတွေအတွက်ကချင်းငွေတွေယူမယ်ဘာယူမှညာမယ်လို့ကျွန်တော်တို့ဒီလိုငါလုံးဟာမျိုးသွားမှာမဟုတ်ဘူးကျွန်တော်တို့သွားမှာကဒီလုပ်ငန်းတွေတိရုတ်မြန်မာစီးပွားရေးဈေးညံ account ထဲပုံမယ်စီမံကိန်းတွေရှိလာမယ်အဲစီမံကိန်းလုပ်တဲ့အခါမှာပုံလိကရဲ့ရင်းနှီးမြှုပ်နှံမှုကိုပဲစီဝိုင်းလုပ်ငန်းကြီးရဲ့ရင်းနှီးမြှုပ်နှံမှုကိုပဲလာပြီးထည့်ပြီးတော့ကျွန်တော်တို့ကလုပ်ကြမယ်ဘာလို့လဲ government risk ကတလောင်းမရှိဘူးပေါ့နော်အဲ့တော့အားလုံးက public risk တွေရှိတယ် private investment တွေပေါ့နော်ဒါပဲကျွန်တော်တို့ကပြောကြအောင်အစိုးရမှဒီ risk တခုကျွန်တော်တို့ကဟိုဖြစ်လာတာအကြောင်းမရှိဘူးဒါကတစ်ချက်ပေါ့နှစ်ချက်ကတော့အရင်ဖြစ်ခဲ့တဲ့ဖြစ်စဉ်တွေက transparency issue တွေပေါ့နော်ပွင့်လင်းမြင်သာမှုကြောင့်ဖြစ်လာတဲ့ကိစ္စမျိုးတွေမှာဒီဘက်ပိုင်းကြတော့ကျွန်တော်တို့ကအစိုးရကလည်းခုနပြောတဲ့ဒီ project bank လို့လုပ်တာမျိုးတွေရှိတယ်အားလုံးက bidding process ဆက်သွားမယ်ဟဲ့လားအစိုးရကလုံးမဲ့စီမံကိန်းတွေဆိုရင်ကျွန်တော်တို့အပြိုင်တင်တာခေါ်တဲ့စနစ်နဲ့လုပ်မယ်နောက်တစ်ခုကလည်းကျွန်တော်တို့ကအစိုးရကလုံးမဲ့စီမံကိန်းမဟုတ်ဘဲနဲ့အစိုးပြုလာတာရှိတောင်မှဒီဟာဒီလိုလုပ်ချင်တယ်ဆိုတော့ကိုချပြပြီးတော့မှဒီလိုလုပ်ချင်တဲ့လူရှိလားဖိတ်ခေါ်မယ်ဒါကျွန်တော်တို့ကတော့ဟို technically ကို Swiss challenge လို့ခေါ်ကြတာပေါ့ဒါမျိုးတွေတော့ဆိုတော့ transparency issue ကလည်းကျွန်တော်ပွင့်လင်းမြင်သာမှုဘက်မှလည်းထေချောင်းလုပ်ထားတယ်ပေါ့နောက်ချက်ကတော့
တရုတ်ဒီရှီဂျင်းပင်ရောက်ပတ်သက်လာပြီးနောက်ပိုင်းမှာတရုတ်ကဒီနိုင်ငံတကာသွားလုပ်တဲ့ယင်းနှိမ့်နှံမှုတွေပတ်သက်ပြီးတော့ခုနပြောတဲ့သူတို့ရဲ့ကိုပေါ်ဂုံစင်းထိခိုက်မှုတွေသူလည်းသိထားမိပုံရပါတယ်အဲဒါမှမဟုတ်သူကသူတို့ရဲ့တရုတ်နိုင်ငံရဲ့ဒီအပြင်ဘက်ကိုထွက်တဲ့ယင်းနှိမ့်နှံတွေအားလုံးကိုသမ္မတရဲ့ဒီဂိုင်လန်းကပါလဲဆိုတော့သက်ဆိုင်ရာနိုင်ငံရဲ့ဥပဒေကိုလေးစားလိုက်နာမယ်ဆိုတာဒါသူ့ရဲ့ဒါတကယ့်ကိုဟိုအကြီးကြီးလမ်းညွန်ထားတယ်လမ်းညွန်ကြည့်ပေါ့သက်ဆိုင်ရာနိုင်ငံဥပဒေကြာရဲမှလှုပ်လိုက်တယ်ဟုတ်တယ်ဒါအဲ့တော့မီယာကအထူးပြင်ကျွန်တော်တို့ကဒီ Better Road Initiative လုပ်တဲ့အခါမှာနှစ်နိုင်ငံချိုးဖြစ်ထုံးအောင်စဉ်းစားလုပ်ရမယ်သက်ဆိုင်ရာဥပဒေတွေရဲ့သက်ဆိုင်ရာနိုင်ငံဥပဒေလိုက်နာဆောင်ရွက်ရမယ်လို့ဖြစ်နေတော့ကြောင့်မလို့တရုတ်နိုင်ငံကကုမ္ပဏီတွေခုလာတဲ့အခါမှာလေကျွန်တော်တို့ MNC မှနေတဲ့ကာလတစ်ချောင်းတုန်းမှာပြန်ပြီးဒီတခြားဖြတ်တန်းခဲ့တဲ့အထွေထွေများပြန်ကြည့်လို့ရှင်နောက်ဘက်မှာသူတို့ပို့ပြီးတော့ compliance အားကောင်းတယ်ပေါ့နော်ဥပဒေလိုက်နာမှုစီမင်းစည်းကမ်းလိုက်နာမှုပိုအားကောင်းတယ်နောက်သူတို့ကိုသူတို့ပို့ပြီးတော့ပွင့်လင်းမြင်သာမှုရှိအောင်ကျွန်တော်တို့ပို့လို့တယ်ပေါ့အဲ့တော့သူတို့လည်းသူတို့မှသူတို့ပြင်လာတဲ့နေထိုင်မျိုးလေးတွေရှိပါတယ်ရှိတော့ကျွန်တော်တို့ကဒီခုနပြောတဲ့ဒီနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုအပိုင်းမှာကျွန်တော်တို့ဟိုအန္တရာယ်မရှိနိုင်တဲ့အသည့်ကျွန်တော်တို့ကကျွေးမြေထောင်ချောက်တဲ့ဝင်သွားဖို့အကြောင်းကျွန်တော်တို့တိုင်းပြည်မှာမရှိဘူးနောက်တရုတ်နိုင်ငံရဲ့ဝင်လာတဲ့ယင်းနှိမ့်ညွန့်နှံသူတွေဒီအဓိကအဖြစ်လည်းသူတို့နိုင်ငံရဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းကြီးတွေဦးဆောင်ပေးလာမှာဖြစ်တဲ့အကြောင်းသူတို့တမရရဲ့လမ်းညွှန်ချက်ကိုသူတို့တင်းတင်းကြပ်ကြပ်ကိုလိုက်နာပါတယ်လိုက်နာတဲ့အကြောင်းကျွန်တော်တို့ကရခိုင်အတိတ်မှာဖြစ်ခဲ့တဲ့ဟိုဖြစ်စဉ်မျိုးတွေပေါ့နော်ကျွန်တော်တို့ကဒါတွေထပ်ဖြစ်လာနိုင်ပွဲမရှိဘူးလို့ကျွန်တော်ဒီလိုပဲဟိုသုံးသပ်ပြောနေပါတယ်ဟုတ်တရင်ကောင်းပါပဲအဲ့တော့ကျွန်တော်တို့ကတရုတ်ရင်းနှီးမြှုပ်နှံမှုကလည်းအများကြီးရှိနေတောင်လဲကျွန်တော်တို့ကလိုင်ယန်စီသေးတယ်ပေါ့လေဘာလို့လဲဆိုတော့ကျွန်တော်တို့ထိုးတဲ့ဟာဒေါ်ဆန်းစုကြည်နဲ့ကျွန်တော်တို့ဒီသမရရှိချင်းဖြင့်ရှေ့မှာထိုးတာကို33ခုလားမသိဘူးပေါ့လေဒါကတော့ရန်ကုန်နဲ့ပတ်သက်တဲ့ဟာတွေရောခုနကဒီနေဆက်ဒေတာတွေမှာရောဆိုရင်ဟို Belt and Road Initiative နဲ့ပတ်သက်တာတော်တော်လေးများတယ်ဆိုတော့ပမာဏအားဖြင့်လည်းဘီလီယံနဲ့ကျွန်တော်တို့ချိမယ်ပေါ့လေအဲ့ခါကျတော့ဟိုအခုလွဲသွားရင်တော့ကိုလည်းထိမယ်ရန်ကောင်းသွားရင်လည်းနောက်ပိုင်းတအားကောင်းသွားမယ်ဆိုပြီးကျွန်တော်တို့ကတော့သုံးသပ်မိတယ်ပေါ့ဆိုတော့ဟိုကျွန်တော်တို့ပြောတာတော့ဒါနိုင်ငံရင်းမြုံနယ်မှုတွေပြောလာတာတောက်လျှောက်များလာပြီပေါ့အဲ့တော့ခုနှစ်ပိုင်းကျတော့ဟိုနိုင်ငံတိုင်းရင်းမြုံနယ်မှုကိုကျွန်တော်တို့ဖိတ်ခေါ်ခဲ့တဲ့နိုင်ငံတွေအောင်မြင်ခဲ့တဲ့နိုင်ငံတွေကိုရိုင်း၌ကဘာကိုပြောင်းပြောလာကြလဲဆိုတော့အဲအွယ်စားနိုင်ငံအွယ်စားကြည့်တယ်လူကြီးရေများတယ်ဆိုရင်ဒါကိုနိုင်ငံသားတွေရင်းမြုံနယ်မှုလည်းအားကိုးတဲ့ပေါ့လေဆိုတော့ domestic investment ပေါ့အဲ့တော့ကိုနိုင်ငံသားတွေရင်းနှီးမြှုပ်နှံမှုကကြတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့မတူတာကသူကပတ်စံနေပါလေဆိုရင်သူကပြန်ထုတ်သွားမှာမဟုတ်ဘူးဒီလူတွေကဒီမှာနေမှာပဲဖြစ်တဲ့အတွက်တည်ငြိမ်မှုကျွန်တော်တို့ရှိတယ်ပေါ့လေဆိုတော့ဟိုတစ်ဖက်က foreign investment လဲနိုင်ငံခြားရင်းနှီးမြှုပ်နှံမှုလဲခေါ်တစ်ဖက်မှာလဲဒါကဒေသခံတွေတိုင်းရင်းသားတွေရင်းနှီးမြှုပ်နှံမှုကိုလဲဖိတ်ခေါ်ဆိုပြီးတော့အခုကတော့ကျွန်တော်တို့ two prong ပေါ့လေဒါကနက်လက်မလို့နှစ်ဖက်နဲ့ကျွန်တော်တို့သွားတဲ့ဘက်ကိုပြန်ရောက်လာတယ်ပေါ့အဲ့ခါကျတော့ဟိုလက်ရှိကျွန်တော်တို့တိုင်းရင်းသားဒီပေါ်လေဒါဗမာကချင်ရှမ်းပေါ့လေကရင်ပေါ့စသည်ဖြင့်တိုင်းရင်းသားတွေရဲ့ရင်းနှီးမြှုပ်နှံမှုပြည်တွင်းရုံးနှံမြှုပ်နှံမှုအခြေအနေကဘယ်လိုရှိလဲပေါ့နော်သူကတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေရဲ့နောက်မှာကျွန်တော်တို့ကြံနေခဲ့လားဒါမှမဟုတ်ရှေ့ရောက်နေလားပေါ့နော်အဲ तू ကရှေ့တော့မရောက်ဘူးဗျရှေ့တော့မရောက်ဘူးအဲ့တော့ပြည်တွင်းရင်းနှီးမြှုပ်နှံမှုအခြေအနေပြောမှဆိုရင်တော့ तू ကဟိုနိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့ပူပြီးတာတာတစ်ချက်တော့ရှိတယ်အဲ့ဒါတော်တော်များများသတိမထားမိဘူးဘာလို့ဆိုတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေပြန်ကြည့်လိုက်မယ်ဆိုရင်အခုကျွန်တော်တို့ top sector 3ခုပေါ့ FDN top sector 3ခုပြည်နံပါတ်1ကဂျီနန်သဘာဝတန်းခွေလုပ်ငန်းပေါ့နော်နံပါတ်2ကအခုဒီနေ့ဆိုရင်ကျွန်တော်တို့ကပါရှိမယ်ဆိုလျှက်စစ်တာပြည်တဲ့လုပ်ငန်းတွေပေါ့နော်ဒါတွေကနံပါတ်1မှာရှိတယ်နံပါတ်3က control လုပ်မှုလုပ်ငန်းတွေပေါ့ဒီ3ခုကထိပ်မှာရှိတဲ့ဖြစ်ပြီးတော့ကျန်တဲ့ sector တွေကြတော့ဟိုဒီခုနကဏ္ဍ3ခုလောက်ဟိုအားမကောင်းဘူးပေါ့နော်သူကထွေးထွေးအားနေသွားတာရှိတယ်ပေါ့နော်ဥပမာစိုက်ပျိုးရေးကဏ္ဍဆိုရင်ကျွန်တော်တို့ကဒေါ်လေးအားနေတယ်ပေါ့အဲ့လိုသွားတွေးရတယ်ဒါပေမဲ့ဒီ local ရင်းနှီးမြှုပ်နှံမှုနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုကကဏ္ဍတွေအားလုံးမှာဖြန့်ဝင်နေပြန်အဲ့ဒါကတော်များများသတိမထားမိဘူးအဲ့တော့ခုနပြောတဲ့ကဏ္ဍလိုက်ရင်းနှီးမြှုပ်နှံမှုကိုဝင်တာကိုနှိုင်းရှင်သုံးသပ်ပါပြောလို့ရှိရင်မြန်မာနိုင်ငံသားတွေရဲ့ဒီပြည်တွင်းရင်းနှီးမြှုပ်နှံမှုတွေကနိုင်ငံချင်းရင်းနှီးမြှုပ်နှံမှုနဲ့ပုံပြီးကဏ္ဍဆုံတယ်နယ်ပယ်ဆုံတယ်ပုံပြီးကျေပြန့်တယ်ဒါကကျွန်တော်တို့မြန်မာနိုင်ငံသားရင်းနှီးမြှုပ်နှံသူတွေရဲ့အဓိကဟိုအားသာချက်တစ်ခုလို့ကျွန်တော်ကပြောနေတယ်ဒုတိယကျွန်တော်ပြောချင်တာကဘာလဲဆိုတော့နိုင်ငံသားရင်းနှီးမြှုပ်နှံသူတွေအများစုကကျွန်တော်တို့ကဟိုဒေသအလုံးကဖြန့်ကျက်ပြီးရှိနေတယ်။ဥပမာ foreign investment အများစုကကျွန်တော်တို့ကရန်ကုန်မန္တလေးကျွန်တော်တို့ကနောက်တစ်ခါအေရဝတီပဲခူးဒီလိုဟာမျိုးမှာပဲအဓိကပေါ့နော်ဟိုဟိုကပေါ့ amount ကိုပမာဏမပြောဘူးအရေးအတွက်လုပ်ငန်းရေးအတွက်ကိုပြောလို့ရှိရင်ဒီတိုင်းဒေသကြီး၄ခုမှာပဲအားကောင်းပြီးတော့မှကျန်တဲ့တိုင်းဒေသကြီးတွေမှာအားနေတယ်ပေါ့နော်ဒါမြန်မာနိုင်ငံသားအလုံးပေါ့မြန်မာနိုင်ငံသားတွေကတနိုင်ငံလုံးမှာဖြတ်ချက်ပြီးတော့ဟိုပေါ့နော်ကျွန်တော်တို့ကဟိုမျှတပြီးတော့ဟိုရန်ကုန်မှာတော့အများစုပေါ့လေတော်ရန်ကုန်မန်းလေးရောဒါတော့ပြောကြမလို့ပေါ့ကျန်တိုးတိုးကျန်တဲ့တိုင်းဒေသကြီးတွေမှာလည်းဒီမြန်မာနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုကရှိနေဒါကနိုင်ငံသားရင်းနှီးမြှုပ်နှံသူတွေရဲ့ဒုတိယဟိုအားသာချက်ပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာကျွန်တော်ခုနသုံးသပ်ပြောတဲ့နှစ်ခုကကျွန်တော်ဘာလို့ပဲခြေခံပြောတာလဲဆိုတော့
မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကနေပြီးတော့မှကျွန်တော်တို့ကခွင့်ပြုလိုက်တဲ့လုပ်ငန်းတွေကိုကျွန်တော်အခြေခံပြောတာတကယ်တော့မြန်မာနိုင်ငံသားရင်းနှီးမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုမတင်မဲနဲ့ကိုယ့်ဘာသာကိုလုပ်နေတဲ့ရင်းနှီးမြှုပ်နှံသူတွေလည်းအများကြီးပဲရှိတယ်ရှိတော့ဆိုတော့ကျွန်တော်တိုင်းပြည်မှာဒီနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုဒီအညာရင်းနှီးမြှုပ်နှံမှုကဲ့သို့ပဲကျွန်တော်ကအရေးပါတယ်လို့ကျွန်တော်ကပြောချင်တယ်ဗောနော်ဒါကကျွန်တော်ပြောချင်တဲ့ပထမတစ်ချက်ပေါ့အဲဒုတိယချက်ကဘာကြောင့်ဘာပြောချင်လဲဆိုတော့အားနည်းချက်ပေါ့အားနည်းချက်ဘာပြောချင်လဲဆိုတော့ဒီမြန်မာနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုပြန်ကြည့်လိုက်တဲ့အခါမှာအရေးကြီးတယ်ဖြန့်ကျက်တယ်ဒါအကုန်မှန်တယ်ကာဏဆုံးတယ်သို့တော့သူတို့ဘာအားနည်းနေလဲဆိုတော့ကျွန်တော်တို့နိုင်ငံသားအားလုံးရဲ့ဒီ orientation ပေါ့နော်သူတို့ရဲ့ဈေးကွက်မျှော်မှန်းချက်အားလုံးဒီပြည်ရင်းဈေးကွက်ကိုပဲသူတို့က orient လုပ်တယ် export လုပ်တဲ့ကဏ္ဍတွေမှာမြန်မာနိုင်ငံသားတွေကအားနည်းနေသေးတယ်ပေါ့နော်foreign investment เนี่ยဝင်လာတယ် export လုပ်တာပမာဏအများကြီးများတယ်မြန်မာနိုင်ငံသားတွေရင်းနှီးမြှုပ်နှံမှုလုပ်ပြီးတော့မှအဲ့ထွက်လာတဲ့ company စီးတွေကို export လုပ်တာတော်တော်လေးကိုနည်းသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအပြင်ကိုတိတ်မကြည့်နိုင်အပြင်ကိုမထွက်နိုင်ဘူးကျွန်တော်တို့ကဒီပြည်ရင်းဈေးကွက်ကိုပဲကျွန်တော်တို့ကအပြိုင်ဆိုင်ကျွန်တော်တို့ကဥတည်ပြီးတော့မှလုပ်နေကြတာဆိုတော့ဒါကျွန်တော်တို့တွေ့တဲ့နံပါတ်1ဟိုအားနည်းချက်ပေါ့နော်နံပါတ်2အားနည်းချက်ကဘာသာတွေ့လဲဆိုတော့နိုင်ငံသားတော်တော်များများကဒီကျွန်တော်တို့ရင်းနှီးမြှုပ်နှံမှုဥပဒေကိုမသုံးကြဘူးမတုံးတာကကျွန်တော်2013ခုနှစ်မှာဟိုကျွန်တော်မန္တလေးသားဆိုမန္တလေးမှာတငယ်ချင်းတွေရှိတာ။ရှိတော့တငယ်ချင်းတွေစီးပွားရေးလုပ်ငန်းလုပ်တဲ့တငယ်ချင်းတွေနဲ့တွေ့ဆုံတဲ့အခါမေးကြည့်တော့တော်တော်များများကသူတို့လုပ်ငန်းတွေရှိနေတယ်။ MNC ကိုမတင်ခဲ့ဘူး။တကယ်တော့1994တွေကဒါမြန်မာနိုင်ငံသားမှရင်းနှီးမြှုပ်နှံဥပဒေဆိုတာရှိတယ်။အဲဒါသူတို့မတုံးခဲ့ကြဘူး။လက်ရှိလည်းကျွန်တော်မြန်မာနိုင်ငံရင်းနှီးမြှုပ်နှံဥပဒေလည်းနိုင်ငံသားတွေလည်းတင်လို့ရတယ်။နောက်ပိုင်းတော့တင်လာကြတယ်။တော်တော်များများကသို့တော်လည်းပဲကျွန်တော်တို့က MNC ကိုမတင်ကြဘူး။မတင်တော့ဘာတွေသွားဆုံးရှုံးနေလဲဆိုတော့ဥပဒေအရပေးတဲ့အဖွဲ့လမ်းတွေဆုံးရှုံးနေတယ်ပေါ့နော်ဆုံးရှုံးနေတော့ကျွန်တော်ကဘာမေးလဲမင်းတို့ဘာကြောင့်မတင်ရတာလဲလို့ကျွန်တော်အချင်းတွေ့တဲ့အခါမေးကြည့်တဲ့အခါမှာအများစုကဒီရင်းနှီးမြှုပ်နှံမှုဥပဒေရှိမှန်းတော့မသိကြဘူးနော်ဒါကကျွန်တော်တို့ရဲ့အားနည်းချက်ပေါ့နော်ဒီနိုင်ငံသားလုပ်ငန်းရှင်တွေအားနည်းချက်ဥပဒေကိုအသုံးပေါ်နေတာရှိမှန်းတော့သူကမသိအဲ့လိုလွတ်လွတ်ရလားဆိုတာမျိုးအဲ့ဥပဒေရှိလားဆိုတာမျိုးမေးကြတာမျိုးကျွန်တော်ကြုံခဲ့ရတယ်နံပါတ်1ကဥပဒေတော့ရှိမှန်းတော့သိတယ်အာဒါမဲ့လုတ်တွေတားရှုပ်တယ်ဟိုဟာတွေတောင်းတာတွေတောင်းပေါ့နော်အဲ့တော့မတင်လဲကိုအောင်လုတ်လဲရနေတာပဲဆိုလုတ်ကြတယ်မျိုးလဲဒါအဓိကသူတစ်ခုတော့တွေ့ရတာပေါ့အဲ့တော့နိုင်ငံသားတွေဒုတိယကျွန်တော်တွေ့ရတဲ့အားနည်းချက်ကတော့ပေးထားတဲ့အခွင့်အလမ်းတွေကိုမတုံ့နိုင်ညာသေးဘူးပေါ့နော်ဒါဥဒနာကြီးပေးထားတဲ့အခွင့်အလမ်းတွေကိုမတုံ့နိုင်ညာသေးဘူးဒါကကျွန်တော်တို့ကဒုတိယတွေ့တဲ့အားနည်းချက်တတိယအားနည်းချက်ကတော့ကျွန်တော်တို့လုတ်တဲ့ control လုပ်ငန်းတွေရောဂျန်တဲ့သူမြင့် control လုပ်ငန်းတွေပေါ့လေဝန်ဆောင်မှုခဏထားလိုက်ပေါ့အဲ့ဒါတွေကဒီ technology သိပြီးတော့မြင့်မြင့်မသုံးနိုင်သေးဘူးပေါ့နော်ကျွန်တော်တို့ကကြည့်လိုက်ရင်စက်ပစ္စည်းတွေပြန်ကြည့်လိုက်ရင်ကျွန်တော်တို့က second hand တွေသုံးရတာများတယ်ခက်နောက်ကျတဲ့စက်ပစ္စည်းတွေသုံးနေရတော့သူတို့ရဲ့ productivity ပေါ့ထုတ်လုပ်နိုင်စွာလည်းဟိုထင်သလောက်မကောင်းဘူးပေါ့နော်ဒါကကျွန်တော်တို့ကနိုင်ငံသားတွေဖြစ်နေကိစ္စပေါ့အဲသို့တော်လည်းခုနကကိုစည်သူပြောတာပြန်ကောက်လို့ရှိရင်ကျွန်တော်တို့က2016 19မှာဒီကိုတိုင်းပြည်မှာနိုင်ငံသားရင်းနှီးမြှုပ်နှံမှုအရေးကြီးတယ်လို့မြန်မာနိုင်ငံသားတွေရဲ့ရင်းနှီးမြှုပ်နှံမှုလည်းအရေးကြီးတယ်ဒါလည်းစဉ်းစားရမယ်ဆိုတဲ့အခြေခံကိုကျွန်တော်တို့ကစဉ်းစားပြီးမှကျွန်တော်ခုနပြောတဲ့FDIPP ဆိုတဲ့ Foreign Direct Investment Promotion Plan ပေါ့တနည်းအားဖြင့်နိုင်ငံကြီးနေတိုင်းရင်းနှီးမြှုပ်နှံမှုမြင့်တင်ရေးစီမံကိန်းကိုဟိုကျွန်တော်တို့ကနိုင်ငံကြီးပဲမဟုတ်ဘူးသူ local တွေလည်းလုပ်မယ်ဆိုပြီးတော့မှကျွန်တော်တို့ကဒီမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုမြင့်တင်ရေးစီမံကိန်းဆိုမှနိုင်ငံသားရောနိုင်ငံသားရောအကုန်ပေါင်းပြီးလုပ်လို့ရအောင်ကျွန်တော်ပေါင်းလိုက်တယ်ဒါဆိုရဘက်ကကိုယ့်နိုင်ငံသားတွေရဲ့အခွင့်အလမ်းတွေပွင့်လာအောင်ကျွန်တော်စီမံကိန်းကစပြီးကျွန်တော်ပြင်လိုက်တယ်နံပါတ်1အရင်ဆုံးကကျွန်တော်တို့က Foreign Investment Law ပေါ့နော်နိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေနော်မြန်မာ citizen investment law မြန်မာနိုင်ငံသားများခွဲထားတာခွဲထားတာကြီးကိုကျွန်တော်ပေါင်းလိုက်တယ်ခွဲတော့မဖြစ်လဲဆိုတော့နိုင်ငံသားတွေကလည်းမင်းတို့ကနိုင်ငံသားတွေကိုခွင့်လန်းပူပေးတယ်နိုင်ငံသားတွေကြလို့ချင်းလားကျွန်တော်တို့ကနိုင်ငံသားတွေခွင့်လန်းပူပေးတယ်မဟုတ်ဘူးအဲ့တော့တို့တပေါင်းနေပဲနော်ဒါပေမဲ့အဲ့ကျွန်တော်တို့ရဲ့မြန်မာ investment law တွေမှာထူးခြားတာရှိတယ်ဘာလဲဆိုတော့နိုင်ငံသားတွေကိုချုပ်ကိစ္စတွေမှာခွင့်လန်းပူပေးထားတယ်ဥပမာအဖြစ်ကျွန်တော်တို့ကနိုင်ငံသားတွေကို SME development တွေကိုကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုဥပဒေမှာ national treatment ဆိုတာရှိတယ်ဘာမှလို့ပြောတော့နိုင်ငံသားကဲ့သို့ဆက်ဆံမှုပေါ့နော်ဒီဘနိုင်ငံတကူကလာပြီးကိုတိုင်းပြည်လာလို့တဲ့ရင်းနှီးမြှုပ်နှံမှုလူတွေကိုကိုနိုင်ငံသားလူပဲဆက်ဆံမှမယ်ကိုနိုင်ငံသားလူပဲအခွင့်အရေးတွေပေးပါမယ်လို့ကျွန်တော်တို့ကဥပဒေမှာရေးထားတယ်ဒါပေမဲ့ချွင်းချက်တကူထားတယ်ကိုနိုင်ငံက SME တွေကိုပေးတဲ့အခွင့်အရေးကိုတော့မင်းတို့မပေးနိုင်ဘူးဆိုတော့လောထဲမှာထည့်ရေးထားတယ်ဆိုလိုတာတော့အစိုးရဘက်ကလည်းကိုနိုင်ငံသားတွေကိုခွင့်လန်းတွေပို့ဖန်တီးပေးနိုင်အောင်လောမှာကအလိုထည့်ပြီးတော့ကျွန်တော်လေးရေးထားပေးတယ်နောက်တစ်ခုကမြေနဲ့ပတ်သက်ပြီးဥပမာပြင်နိုင်ငံသားတယောက်ကလာပြီးတော့ကိုတိုင်းပြည်ထဲမှာလာပြီးလို့ချင်း150ပဲကျွန်တော်တို့ကပေးလို့ရတယ်ဒီမှာကျွန်တော်တို့ကထားပါတော့တန်တန်းတိုးရင်10နှစ်နှစ်ကျင်တိုးတယ်မြန်မာနိုင်ငံသားတွေကကျွန်တော်ဗာပေးတာလို့ဆိုတော့နိုင်ငံသားတယောက်ကဆိုကြပါစို့ကိုစည်ရသူကကိုစက်မှုစုံမှာကိုမြေခွဲရှိတယ်ကိုမြန်မာရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင်နှစ်ကန့်သားချက်မရှိဘူး unlimited
ကိုယ်စီရသူ250မို့100လည်းဖြစ်ဖြစ်ကောင်းဖြစ်မယ်တားစီမြေဆက်ကျွန်တော်တို့ကဒီလုပ်ငန်းကြီးရှိနေတဲ့များကလည်းပတ်လို့ကျွန်တော်တို့ကလုပ်ခွင့်ပေးထားတယ်ဒါမြင်းနဲ့ပတ်သက်ပြီးတော့နိုင်ငံသားတွေကိုမတူညီတဲ့အခွင့်အမျိုးကိုကျွန်တော်တို့ကပေးထားတယ်ပေါ့ဒါ MNC ရပါတော့အဲ့တော့အဲ့လိုမျိုးတွေလည်းရှိတယ်ကျွန်တော်တို့နိုင်ငံသားပြန်ခြုံပြောလို့ရှိရင်တော့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေရဲ့အရေးပါမှုကိုအစိုးရသိတယ်ဒီလိုတော့ကြောင့်မလို့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့ကဒီကျွန်တော်တို့ရဲ့လုပ်တဲ့လုပ်ငန်းစဉ်တွေမှာပါလာနိုင်အောင်လိုအပ်တဲ့အခင်းကျင်းတွေဥပဒေပါအခင်းကျင်းကိုဒီမူဝါဒမဲ့ဆိုင်ရာအခင်းကျင်းကိုဒါအားလုံးပြင်ထားပေးတယ်ဆိုတာလေးကျွန်တော်ပြောချင်ပါတယ်ဟုတ်သူတို့ဟိုကုမ္ပဏီပိုင်းကရောအားနေချက်ရှိလာပါဘောလေကျွန်တော်ကမ္ဘာပိုင်းအစီရင်ခံစာထဲမှာပဲပါသွားတယ်သူကဟို public ကတိုင်းသားပိုင်းလုပ်ငန်းတွေကဒီနိုင်ငံသားပိုင်းလုပ်ငန်းတွေနဲ့ရှင်နေဆိုရင်သူကကုန်ထုတ်ဆွမ်းအားနည်းတယ်ပေါ့လေလူတယောက်ချင်းရှိတာချင်းဆိုရင်သူ့ဘက်ကပို့ထုတ်နိုင်တယ်ဒီနိုင်ငံသားလုပ်ငန်းဘက်ကပို့ထုတ်နိုင်တယ်လို့ပြောတယ်ပေါ့နော်ပြီးတဲ့ခါကျရင်ဝန်ထမ်းတွေခေါ်ရတာလဲနိုင်ငံသားလုပ်ငန်းတွေကပို့ပြီးတော့ဝန်ထမ်းကောင်းကောင်းပို့ခေါ်နိုင်တယ်လို့လည်းပြောတယ်ပေါ့နော်ဟိုဥက္ကဋ္ဌကလည်းခုနကအရင်ကလဲဒါကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမှာလုပ်ခဲ့တယ်အခုလဲဒါအဲ့ဒါကိုအပေါ်ကနေကြည့်ရတဲ့ဒါဒီ permanent secretary ပေါ့လေဒါအမြဲတမ်းအတွင်းဝင်ဖြစ်နေတဲ့ခါကျတော့မြန်မာလုပ်ငန်းတွေကိုပိုအားကောင်းလာအောင်ဗားရီများအစိုးရဘက်ကလုပ်ပေးလို့ရတယ်ပေါ့နော်အဓိကကကျွန်တော်တို့လုပ်ငန်းတွေကဟိုအားနေတာကဟိုကျွန်တော်တိုင်းပြည်မှာအခုကုမ္ပဏီအချမ်းမြင့်ပေါ့လေဟုတ်မှတ်ဖို့နေရတဲ့ကုမ္ပဏီပေါင်း 9,000 လောက်ရှိတယ်အဲ 9,000 ထဲမှာအများစုကဟိုမိသားစုပိုင်းလုပ်ငန်းတွေများတယ်ပေါ့နော်မိသားစုနော်ကုမ္ပဏီအသေးလေးတွေများတယ်ပေါ့နော်များတယ်ဒါကကျွန်တော်တို့ဒီကုမ္ပဏီတွေရဲ့ဒီဖြစ်တည်မှုကိုသုံးသပ်လိုက်လို့ရှိရင်ဒါတွေ့ရတဲ့ပထမချက်ပေါ့ဒုတိယချက်ကကျွန်တော်တို့ကဒီဒုတိယဟိုသူတွေ့ရတဲ့အားနည်းချက်ပေါ့နော်ဒုတိယတွေ့ရတဲ့အားနည်းချက်ကဘာလဲဆိုတော့ကုမ္ပဏီသားကျွန်တော်တို့နိုင်ငံသားတွေကထောင်လိုက်တယ်ဒီကုမ္ပဏီတစ်ခုလိုက်နာရမယ်ဒီเนาะကျွန်တော်တို့ကဟိုဥပဒေလိုက်နာမယ်ဒီဟိုကျွန်တော်တို့တာဝန်ရှိမှုတွေကိုပြည့်ဝသိနားမလဲကြဘူးပေါ့နော်နားမလဲကြဘူးနောက်ချက်ကလည်းကျွန်တော်တို့ကဒီကုမ္ပဏီဥပဒေကောင်ပေးထားတဲ့အခွင့်အလမ်းတွေရင်းနှီးမြှုပ်နှံမှုတွေပေးထားတဲ့အခွင့်အလမ်းတွေကိုလည်းသူတို့ကမသုံးနိုင်ကြဘူးပေါ့နော်ဒါသုံးအောင်ကောင်းမှလည်းမသိကြဘူးပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ကဟိုဖြစ်ခဲ့တာရှိတယ်ပေါ့ဒါကကျွန်တော်တို့ကဥပဒေပိုင်းဆိုင်ရာထွေရတဲ့ကုမ္ပဏီများနဲ့ပတ်သက်ပြီးဖြစ်တဲ့အားနည်းချက်တခုပေါ့နောက်ကျွန်တော်ကုမ္ပဏီအဓိကရင်ဆိုင်တာကုမ္ပဏီတွေကအသေးလေးတွေဖြစ်တဲ့အကြောင်းမလို့အဲသူတို့မှဒီဘာနာကြီးငွေကြီးကတိတ်အားမကောင်းဘူးပေါ့အားမကောင်းတဲ့ဟိုအခက်အခဲပေါ့နောက်ကွာကျွန်တော်တို့ကကျွန်တော်တို့နဲ့ကျွန်တော်တို့အမြဲတမ်းဒီစီပွားရေးနယ်ပယ်လို့ထိပ်နေတယ်ဆိုတော့သူတို့အမြဲတမ်းကျွန်တော်ပြောတာရှိတယ်။နိုင်ငံသားတွေလာလို့လို့ရှိရင်သူတို့နိုင်ငံဘန်ဒိုးနည်းနည်းလေးနဲ့လာလို့ရကျွန်တော်ရှိမှာဘန်ဒိုးတွေများတယ်။စသဖြင့်ပေါ့လေဒါသူတို့ရဲ့ခံစားချက်ပေါ့ပြောကြဒါလည်းမှားလားဆိုတော့လေဟိုမမှားပါဘူး။တော့မမှားဘူး။အဲ့တော့ financial support ရဖို့တကကျွန်တော်ရှိမှာဘန်ချင်းငွေမှရဖို့နံပါတ်1ကခက်ဖြတ်သားတဲ့ process ကြီးတော်လေးများတယ်။နောက်ကကျွန်တော်ရှိမှာအပေါင်းပစ္စည်းမရှိရင်ကျွန်တော်တို့က collateral ပေါ့မရှိရင်ချိဖို့ခက်တယ်ဒါမျိုးတွေရှိတယ်နောက်တစ်ခုကဘန်ဒိုးနှုတ်နေများတယ်အဲ့တော့သူတို့က financially ပေါ့နော်ကျွန်တော်တို့ကငွေကြေးဘန်ဒါရေးရသူတို့မှာပြေဝတဲ့အထောက်ပံ့ဟိုလုံလုံလောက်မရကြဘူးပေါ့ဒါကသူတို့ဒုတိယတွေ့တဲ့အခက်အခဲပေါ့နော်နောက်ကျွန်တော်တို့ကဒီနိုင်ငံသားတွေဘာထပ်ပြီးတွေ့ရလဲဆိုတော့ကျွန်တော်တို့က infrastructure နဲ့ပတ်သက်တဲ့အခက်အခဲတွေထပ်တွေ့ရတယ်ဥပမာအပြင်ကျွန်တော်တို့ classic တာပေါ့နော် classic တာရဖို့အတွက်သူတို့မှာအခက်အခဲတွေကျွန်တော်တို့ကဟိုရှိတယ်အဲ့တော့နောက်တစ်ချက်ကလည်းကျွန်တော်တို့ကကိုစိတ်စိတ်ဝင်ထွက်တဲ့ပစ္စည်းတွေပေါ့နော်ကျွန်တော်တို့ကဟိုဈေးကွက်ဖြန့်တဲ့အပိုင်းမှာဂျန်တဲ့ကုန်ကျစရိတ်တွေပေါ့ overhead cost တွေကတော်လေးများတယ်ပေါ့ဒီလိုစိန်ခေါ်မှုလေးလည်းသူတို့မှာရှိတယ်ပေါ့အဲ့တော့ဒါကတော့နိုင်ငံသားတွေလက်ရှိနိုင်ငံသားကုမ္ပဏီတွေဖြစ်နေတဲ့ဟိုအခြေအနေပေါ့နော်ဒီလိုအခြေအနေတွေသွားပြီးတော့ဟိုတွေ့ရတယ်ဒါပေမဲ့ပြန်ကြည့်လိုက်ရင်လည်းနိုင်ငံသားကုမ္ပဏီတွေကိုပြန်ကြည့်လိုက်ရင်အခုကျွန်တော်ကုမ္ပဏီဖွဲ့စည်းမှုပေါ့ပြန်ကြည့်လို့ရှိရင်လည်းဝန်တာကြတကူကတော့လူတွေကအရင်တော့ကတော့နိုင်ငံသားစီးပွားရေးလုပ်ငန်းတော်တော်များများက unregistered ပေါ့နော်မှတ်ပုံမတင်မဲ့လုပ်ကြတာများတယ် informal sector မှာများတယ်အဲ့တော့ကျွန်တော်တို့မနစ်ကကောက်ခဲ့တဲ့ survey ဆိုတော့နိုင်ငံသားစီးပွားရေးလုပ်ငန်းတွေကို survey ကောက်ကြည့်တာလုပ်ငန်း100ရှိရင်6ခုပဲကုမ္ပဏီအနေနဲ့ဖွဲ့စည်းတည်ဆောင်ပြီးမှတ်ပုံတင်တယ်ပေါ့နော်600ခန်းလုံး600ခန်းလုံးပဲရှိတယ်94ခုကမှတ်ပုံမတင်မဲ့လုပ်ကြတယ်အဲ့တော့မှတ်ပုံမတင်တဲ့ကြောင့်မလို့အခွင့်အလမ်းတွေဆုံးရှုံးနေပေါ့နော်နောက်တစ်ခါကျွန်တော်တို့က2014ခုနှစ်ကOECD ရာ survey တခုလုပ်တယ်။အဲ့ survey မှာဆိုမြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းရာခိုင်နှုန်း 80% informal sector မှာတမယိုးကြဘောနော်ကျွန်တော်တို့ကပုံမှန်ပုတ်တဲ့ကဏ္ဍတွေမှာသွားပြီးတော့ရှိနေတယ်ဆိုတော့လည်းဒါလည်းတွေ့ရတယ်ပေါ့နော်အဲ့တော့လက်ရှိကျွန်တော်တို့ဖြစ်နေတာဒီစီးပွားရေးလုပ်ငန်းတွေဖြစ်နေတဲ့စိန်ခေါ်မှုတွေမှာဒါအပေါ်ကနေကြာခြုံကြည့်လိုက်လို့ရှင်တော့ကိုယ်စီသူပြောတော့အပေါ်ကြီးဘာမြင်လဲဆိုတော့မှတ်ပုံတင်တဲ့လုပ်ငန်းတွေအားနည်းနေတယ်ကုမ္ပဏီထူတော်မလုပ်ကြဘူးနောက်တစ်ခုက informal sector မှာသွားပြီးတော့အားကောင်းနေတယ်ပေါ့ဒီခြေနေမျိုးလေးတော့တွေ့ရပါတယ်ဟုတ်ဟုတ်အဲ့ကျွန်တော်နောက်ဆုံးမေးခွန်းမေးချင်ပါတယ်နောက်ဆုံးမေးခွန်းကတော့အခုမြန်မာပြည်ကတော့ဒါ Federal
ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပေါ့လေဒါကတော့ပြည်ထောင်စုဘက်စနစ်ဘက်ကိုကျွန်တော်တို့သွားနေတယ်ပေါ့သွားနေတယ်ဆိုတဲ့အခါကျတော့ဒီရင်းနှီးမြှုပ်နှံမှုအပိုင်းမှာကိုဒီဖက်ဒရယ်ဘက်ကိုဥတည်ပြီးတော့သွားအောင်လုပ်ထားတာရှိလားပေါ့နော်ဘလို့အခက်အခဲတွေကျွန်တော်တို့ရှိလဲဘလို့ကျွန်တော်တို့ဖြေရှင်းရမလဲဟုတ်တကယ်တော့လည်းဟိုမှာပါတာဟိုကျွန်တော်တို့ဟိုငင်းချမ်းရေငင်းချမ်းကြီးလာကြမှာလဲကျွန်တော်ဟိုစီးပွားရေးဘက်မှာအကြံပေးလို့ဖြစ်နေတယ်တော့ဒီဆရာကြတော့လဲဒါဆိုရကိုယ်စလဲပေါ့ဆိုတဲ့အခါကျတော့ကျွန်တော်တို့အိမ်မှာလဲဆွေးနွေးကြတာတွေရှိပါတယ်ဟုတ်ပါတယ်ကျွန်တော်တို့ဆွေးနွေးဦးတဲ့မှာလဲတန်းသားတရားဒီကိစ္စတွေအများကြီးပြောကြတာဟုတ်ကဲ့ကျွန်တော်တို့ဆွေးနွေးရဆွေးနွေးဦးဘက်တွေမှာအဲတကယ်တော့ဟိုကျွန်တော်ကအထူးချုပ်ပြောရင်တော့ကျွန်တော်ပြင်ဆင်ထားတယ်ပေါ့နော်ပြင်ဆင်ထားတယ်ဒါပေမဲ့ကျွန်တော်အထူးချုပ်လေးမပြောခင်မှာနည်းနည်းလေးရှိရနေပြောချင်တာဒီယင်းနှမြုံနှံမှုနဲ့ပတ်သက်လာရင်ပေါ့နော်ကျွန်တော်တို့ကဟိုမြင်ကွင်းနှမျိုးတွေ့ရပါတယ်တခုကဘာလဲဆိုတော့ဘိုးချုပ်ကင်ပြီးတော့မှကျွန်တော်တို့ကလုတ်တဲ့ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုပေါ့ဥပမာထိုင်းဆိုရင် B1 ပေါ့နော် B1 ကသူ့မှာဟိုကျွန်တော်တို့က promise ရင်းအများကြီးရှိတော့လည်းပဲ B1 ကပဲကျွန်တော်ကအကုန်ကိုင်းတယ် Board of Investment Board of Investment ကအကုန်ကိုင်းတယ် B1 ရဲ့ဒီအောက်မှာပဲသူကကျွန်တော်မြန်မာပြည်ဆို MNC နဲ့ဆင်တာပေါ့နော်ဒါတို့သူ့ရဲ့အစီအမံနဲ့ပဲသူအားလုံးကိုသွားတယ်ဒါထိုင်းရဲ့ဟိုမြင်ကွင်းပေါ့နော်ဘိုးချုပ်ကင်မှုဘိုးချုပ်ကင်မှုသွားတယ်ဒါပေမဲ့သူကအောင်မြင်နေတယ်ပေါ့ဘောင်းတော့သူတက်သူ့ဒီမှာတိုင်းသားမြန်မာစားသားမရှိဘူးပေါ့နော်သူထိုင်းမှာဖြစ်တော့သူကသူအောင်မြင်တယ်ထူကြတာကကျွန်တော်တို့ကဥပမာဗီယက်နမ်တို့တရုတ်တို့ပြန်ကြည့်လိုက်ရင်ဘိုးချုပ်ကံမှုလုံးဝရှော့ချထားတယ်ရှော့ချပြီးတော့ဘာနဲ့သွားလဲဆိုတော့ပြည်နယ်တွေ provincial government တွေကိုကျွန်တော်တို့ကအများကြီးပေးလိုက်ပြီးဘိုးကနည်းနည်းပဲယူထားတယ်သူက community တွေနော် community ဆိုကျွန်တော်တို့ကဘိုးချုပ်ကံမှုများမယ်ထင်တာပေါ့နော်တရုတ်လက်တိုင်းပဲတရုတ်လက်ဘိုးချုပ်ကံမှုကိုရှော့ထားတယ်သူကဘိုးကကန့်သတ်ထားတဲ့ဒီ sector တချို့ကိုပဲဘူဝကင်ပြီးကျန်တဲ့အလုံးကိုကျွန်တော် promotion government တွေကိုအကုန်ပေးတာလေဟုတ်ကဲ့ဒါကတော့ကျွန်တော်တို့ကဗီယက်နမ်နဲ့ကျွန်တော်တို့ကဟိုကျွန်တော်တို့ဟိုအမြင်ငွင်းပေါ့တရုတ်နိုင်ငံမြန်အင်ဒိုနီးရှားနဲ့လာလို့ပါမယ်အဲ့လိုဘူချုပ်ကင်မှုကိုချထားတဲ့နေသားမျိုးလေးတွားပြီးတော့တွေ့ရတယ်ထိုင်းတို့ဖိလစ်ပင်းတို့မှာတော့ကျွန်တော်တို့ကဘူ centralized ဘူဖြစ်တယ်ပေါ့နော်ဘူချုပ်ကင်မှုပုံများတယ်မြန်မာနိုင်ငံကိုပြောင်းကြည့်ရင်တော့ကျွန်တော်တို့ကအရင်တော့ကမြန်မာနိုင်ငံကလည်း MNC တခုလေးရပဲအလုံးကိုင်ရပေါ့နော်တေးသေးကြီးကြီးပါညာ MNC ရပဲကိုင်တယ်ဒါပေမဲ့ကျွန်တော်တို့ဘာလို့ပြင်ဆင်ထားပေးလဲဆိုတော့ကျွန်တော်အစ်စ်ပြတ်ထားလိုက်တဲ့ဒီ2016ခုမှာပြတ်ထားလိုက်တဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုအပြည့်ပုံမှန်24ဇာခွဲပေါ့အဲ့ဒီမှာကျွန်တော်တို့ကဒီ MNC ရဲ့လုပ်ပိုင်ခွင့်တွေအလုံးတိုင်းဒေသကြီးပြည်နယ်တွေကိုခွဲပေးလို့ရတယ်ရယ်ဆိုတော့ပြတ်ထားပြီးတော့မှလက်ရှိအစိုးရစတင်လာတဲ့2016မှာစတင်2019မှာပေါ့ကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုဥပဒေတည်းအစအသက်ဝင်တဲ့ဒီ2000အတိအကျပြောရင်2019 April 1ရက်နေ့ကစပြီးကျွန်တော်တို့ကတိုင်းဒေသကြီးပြည်နယ်မှာရင်းနှီးမြှုပ်နှံမှုကော်မတီတွေကိုကျွန်တော်တို့ကထူထောင်ပေးလိုက်တယ်ပေါ့နော်ဝန်ကြီးချုပ်တွေအုပ်ထားလုပ်တယ်တဆိုင်ရာဒီတင့်တော်တဲ့ပုံတွေပါဝင်ဖွဲ့စည်းပြီးတော့ပေါ့ကျွန်တော်တို့ကတန်းနေတဲ့အီးကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုကော်မတီတွေကိုကျွန်တော်တို့ကလက်ရှိအနေအထားမှာအမေရိကန်ဒေါ်လာ5,000,000အထိအီး2019မှာတော့ကျွန်တော်တို့ကအမေရိကန်ဒေါ်လာဒေါ်လာကအကြမ်းမြင်ကျပ်1,200,000,000လောက်ရှိတဲ့ခါကျတော့အမေရိကန်ဒေါ်လာ5,000,000ညီမျှတဲ့ကျပ်ကတန်း6,000,000ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအဲ့လောက်အတွင်းမှာဆိုရင်တန်းနေတဲ့အီးပြည်နယ်တွေကကွာကူပေးကြတော့ဆိုပြီးမှကျွန်တော်တို့ကလုပ်တာတယ်ဒါကကျွန်တော်တို့ကအနာဂတ်မှာဖြစ်ပေါ်လာမယ့် Federal ကိုအခြေခံပြီးတော့မှရင်းနှီးမြှုပ်နှံမှုဥပဒေဒီ preparedness ပေါ့နော်အစင်းသိဖြစ်အောင်ကျွန်တော်တို့ကဒီအနာဂတ်နိုင်ငံတော်ကိုပြောင်းပန်းပြီးပြင်ဆင်ထားပေးတယ်ပေါ့ကျွန်တော်ကဒီမှာဂုဏ်ယူသွားတဲ့ပြောချင်တာကအဲ့ဒီအချိန်မှာပြဋ္ဌာန်းခဲ့တဲ့ဥပဒေတွေမှာအနာဂတ်နိုင်ငံတော်ကြီးအတွက်ကိုကြိုတင်စဉ်းစားပြီးတော့မှပြဋ္ဌာန်းခဲ့တဲ့ဥပဒေကရင်းနှီးမြှုပ်နှံမှုဥပဒေတစ်ခုပဲရှိတယ်ဒါဖြစ်လာမယ့် Federal ကိုကျွန်တော်ပြောင်းပန်းပြီးပြင်ဆင်ထားပြီးသား Federal တွေတကယ်တိုင်းပြည်မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင် Federal တွေပေါ်လာလဲဒီဥပဒေကမပြောင်းမနဲ့ဆက်လုပ်သွားလို့ရတယ်အဲ့မှာမေးစရာရှိတယ်ငါးသန်းဆိုတာမနေဘူးလားလို့မေးစရာရှိတာပေါ့နော်တကယ်တော့ငါးသန်းဆိုတာကဥပဒေရကန့်သတ်တာနာမို့ကျွန်တော်တို့က MNC ကဘာစဉ်းစားလဲဆိုတော့အဲ့ချိန်တုန်းကတိုင်းပြည်တွေကိုဝင်ခဲ့တဲ့ရင်းနှီးမြှုပ်နှံမှုတွေပြန်ပြီးကျွန်တော်တို့ကသုံးသပ်တယ်ဘယ် level မှာဘယ်လောက်ရှိလဲဥပမာတသန်းတိဆိုဘယ်လောက်ရှိလဲနှစ်သန်းတိဘယ်လောက်ရှိလဲငါးသန်းဘယ်လောက်ရှိလဲဆယ်သန်းတိဘယ်လောက်ရှိလဲဆိုပြန်တွက်တက်ကမှာငါးသန်းပေးလိုက်လို့ရှိရင်မြန်မာပြည်မှာဝင်ခဲ့တဲ့အထက်ကဝင်ခဲ့တဲ့ရင်းနှီးမြှုပ်နှံမှုတွေရာခိုင်နှုန်း90%ရှိတယ်ဩမမေဝင်ရရင်းနှီးမြှုပ်နှံ project တွေရာခိုင်နှုန်း90,000,000 ငါးသန်းအောက်တယ်တနည်းအားဖြင့် SSB 10ခုမှာ9ခုလောက်ကဒေါ်လာငါးသန်းအောက်တယ်ဟုတ်ကဲ့အဲ့တော့တနည်းအားဖြင့်ဒေါ်လာငါးသန်းနေပေးလိုက်ရင် MSC ရဲ့90ရာခိုင်နှုန်းကိုတိုင်းဒေသကြီးပြည်နယ်တွေကိုပေးလိုက်တယ်လို့ကျွန်တော်တို့ကပြောလို့ရတာတနည်းအားဖြင့်ပေါ့နော်သို့တော်လည်းပဲဒီငါးသန်းဆိုတာဒီကျွန်တော်တို့က initially ကျွန်တော်တို့ကပေးတယ်ဘာကြောင့်လဲဆိုတော့တိုင်းဒေသကြီးပြည်နယ်ရင်းနှီးမြှုပ်နှံမှု company တွေကအခုမှဥပဒေအရစပြီးထူထောင်တယ်အဲ့တော့ဟိုအမှားယွင်းနေရှိနိုင်တယ်တော့သူတို့မဆုံးပြတ်တတ်တဲ့ရှိကောင်းရှိနေတော့ငါးသန်းပေးတိုင်းမှာမအူးပေါ့နော်ကျွန်တော်လက်နိုင်ချင်းနေရှိမယ်ဆိုတော့ငါးသန်းပေးတော့တို့တို့အဲ့ဒါငါးသန်းဒီဥပဒေကကန့်သတ်တာလားမဟုတ်တဲ့အတွက်ကြောင့်မို့လို့အနာဂတ်မှာကျွန်တော်တို့ကဒီငါးသန်းထက်ပိုတဲ့ပမာဏကိုလေ MNC ကပြုလို့ရတယ်အဲ့တော့တစ်ချိန်မှာတော့ဒီကျွန်တော်တို့ရဲ့ရင်းနှီးမြှုပ်နှံမှုဥပဒေကြီးဒီ Umbrella Law အနေနဲ့ကျွန်တော်တိုင်းပြည်ထဲမှာပြည်ထောင်စုကြီးမှာရှိနေမယ်တို့တို့ဒီဥပဒေကြီးကိုအခြေတည်ပြီးတော့မှ Federal ကျွန်တော်တို့ကဖြစ်လာတဲ့ခါကျရင်လည်းတက်ဆိုင်ရာပြည်နယ်တွေတိုင်းနေရလေဒီဥပဒေရဲ့ဒီ TA အောက်ကနေပြီးတော့မှဒီလက်ပုံမိုးတဲ့ပမာဏတွေနဲ့ကျွန်တော်တို့ကဆက်လုပ်သွားလို့ရမယ်
ဆိုတာကျွန်တော်တို့ကဟိုပြောကျင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာယင်းနိမ့်မနာမှုဥပဒေဒီအနာဂတ်နိုင်ငံတော်တွေညှို့မှန်းပြီးပြင်ဆင်ထားပြီးသားဖြစ်တယ်လောပိုင်ခွင့်တွေလည်းဖြစ်ပေါ်လာတဲ့တိုင်းပြည်ရဲ့တိုးတက်မှုအခြေအနေနဲ့အတူပေါ့နော်လိုအပ်သလိုကျွန်တော်တို့ကတိုးမြှင့်ပေးသွားလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့တိုင်းပြည်မှာတော့အနာဂတ်မှာဘာဖြစ်လာမလဲဆိုတော့လက်ရှိအနေအထားမျိုးပေါ့ MNC ရှိမယ်တနေတိုင်းပြည်နယ်ယင်းနိမ့်မနာမှု competition ရှိမယ်ကျွန်တော်တို့က hybrid သွားဖြစ်မယ် centralized လည်းမဟုတ်ဘူးတော့ကျွန်တော် liberal ကျွန်တော်လောက decentralized လည်းမဟုတ်ဘူးcentralized ကလည်းချုပ်ကန်ထားတာရှိမယ်အဲ့တော့ဟိုဟာလေ decentralized တက်လောက်ထားနေဆိုတော့တော့အနာဂတ်မှာတော့ဒီ MNC ရဲ့အခန်းကဏ္ဍနဲ့တိုင်းဒေသကြီးပြည်နယ်တွေအခန်းကဏ္ဍအားလုံးတန်းတူကဲ့သို့ပဲဖြစ်သွားမယ်ပေါ့ဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ပြည့်စုံဆုံးဖြေကြားပေးတာအဲ့တော့ကျွန်တော်တို့အခုဒီတိုင်းပြည်ပြည်ပြည့်2020အစီအစဉ်မှာလာပြီးတော့ဆွေးနွေးပေးတဲ့အတွက်ဆရာဦးအောင်နိုင်ကိုအထူးပဲကျေးဇူးတင်ရှိပါဟုတ်ပါပြီကျွန်တော်လည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့